Hello, Mingla. Nene Kim Malonok Sabare, Yamara Shemita, Sumya Alongo, Dininya Male, Genetic Compare, Piashi and Namago, Tubachima Bare, Zamana Mingara Marcipia Bare, Attention at Piake, Nokba Dago, Dininya Mas, Yajibi Kim Sigane, Burama, Kayama Pede, Nokba Dotamar Makayu Kima, Sam Nila, Zamana Turubami, Tahara Pepo, Yasin or Peko Chamare, Dininya Male, Piashi, Jezuro Down, Zum for Male, Mitas of the Choshi Nijare, Dininya Ma, Mikun, they she the solution တော့ tomorrow zoom မှာ tomorrow ကိုမေးလို့ရပါတယ်ခဏနေကြရင်နောက်ပတ်တော်ဝင်ဟာပြီးပြီးဆူတောင်းပြီးပြီးဆိုလို့ရှင်တော့ဆရာကနေပြီးတော့မှပြန်လည်ဒီမှာဖြေချပေးမှာဖြစ်ပါတယ် zoom မှာရှိတဲ့ညီကောင်မလေးမများအလုံးကိုလက်ကျိုးဆိုလို့ပဲတစ်ချိန်တည်းမှာပဲ facebook page နဲ့ညီမတို့ရှိ facebook page နဲ့ youtube channel မှာကြည့်ရှုနေတဲ့သူအလုံးကိုလက်ထူပဲကျိုးဆိုပါတယ် facebook အစင်မပြေဘူးဆိုလို့ရှင်လည်း youtube မှာသွားပြီးတော့မှနောက်ပတ်တော်ခံယူကြဖို့ရန်အတွက်အရောက်စင်ကိုဖိတ်ခေါ်ချင်ပါတယ်ဖျားရှင်အရန်ကောင်းမြတ်ပါတယ်ဒီနေ့မှာညီမနှုတ်ပတ်တော်တစ်ခုကိုကျွန်မပြန်လည်ပြီးမှတတိယမိတဲ့ဟေရှား55ရဲ့မှာပြောတဲ့အတိုင်းပဲပေါ့နော်။သွေးနဏီကာလတွင်သာရဖျားကိုရှာကြလော။ဤတော်မူဒီကာလတွင်စွတောင်းခဏပြုကြလော။လို့ပြောတဲ့အတိုင်းပဲဒီကနေ့မှာကျွန်တော်တို့အချိန်ရှိတဲ့ခိုင်မှာကျွန်တော်တို့အနေနဲ့ line ပေါ်မှာရှိတဲ့ခိုင်မှာအသက်ရှင်တဲ့ဖျားနှုတ်ပတ်တော်တန်ဖို့ရှိစွာဖြင့်ကျွန်တော်တို့အနေနဲ့ခံယူဖို့ရန်တွေ့ရောက်ရှိနေတဲ့မိသားစုများအားလုံးကိုအထူးပဲကျေးဇူးတင်နဲ့ဖျားရှင်ကောင်းရင်ပေးပါစေ။ကျွန်တော်တို့မြန်မာနိုင်ငံရဲ့အခြေအနေတွေကိုတိတိပိနေကျွန်တော်တို့ကြားနေရတဲ့ခါမှာတကယ်ပဲစိတ်မကောင်းစရာဖြစ်တဲ့ဒါပေမဲ့ကျွန်တော်တို့ကလက်လျှော့မှာမဟုတ်ဘူး။ကျွန်တော်တို့မြန်မာရရှိ ministry ဒီလည်းမြန်မာပြည်မှာရှိတဲ့ပြည်သူပြည်သားအားလုံးနဲ့ထပ်တူပဲဘုရားသခင်ရဲ့အလိုတော်မြန်မာနိုင်ငံမှာပြည့်စုံဖို့လို့ငါကျွန်တော်တို့ဆုတောင်းပေးနေတယ်ရက်တည်နေတယ်ကျွန်တော်တို့တတ်နိုင်တဲ့ဖက်ကနေရက်တည်နေတယ်ဆိုတဲ့အရာကိုလည်းဒီနေ့ညမှာထပ်မံပြီးတော့မှပြောပြချင်ပါတယ်ဘုရားရှင်ရဲ့မကျေးဇူးတင်တယ်ဆက်လက်ပြောမှာပေါ့နော်မြန်မာရရှိပြည့် partners များအားလုံးကိုလည်းအထူးပဲကျေးဇူးတင်ကြောင်းပြောချင်ပါတယ်အပတ်တိုင်းမှာပေါ့နော်ကျွန်တော်တို့ကိုခွန်အားပေးတဲ့အရာတွေတည်တည်ခံပေးတဲ့အရာတွေဆုတောင်းပေးတဲ့အရာတွေတန်ဆိုင်တဲ့ဖက်ကနေငွေချေအပြင်ပေါင်ပေးကနေရအားလုံးအတွက်အထူးပဲကျေးဇူးတင်တယ်ဘုရားရှင်ကရောက်စင်းကိုအကောင်းကြီးပေးပါစေစိုက်ပြောတဲ့အရာအားလုံးပေါ်မှာဘုရားရှင်ကအကောင်းကြီးပေးပါစေလို့ကျွန်တော်တို့အမြဲဆုတောင်းပေးနေပါတယ်ကျွန်တော်တို့ခုဆိုလို့ရှိရင်တော့မလေးရှားမှာရှိတဲ့ခက်ခဲသူတချို့ကိုကျွန်တော်တို့အနေနဲ့ကူညီဖို့ရန်အတွက်အဆင်သင့်ဖြစ်နေပြီဖြစ်ပါတယ်မကြာခင်မှာတည်တည်ခံစေတဲ့ကြားနာရမှာဖြစ်တဲ့ပြည်ခါမှာမြန်မာနိုင်ငံမှာဆင်တော့ကျမတို့အခုလောဆယ်အခြေအနေကြောင့်မလို့ကျမတို့လှုပ်ချင်တယ်လောက်ကျမတို့အနေနဲ့မထိုးပေါက်နိုင်ဘူးဒါပေမဲ့ကျမတို့ဝိုင်းမော်ဆက်ဆောင်နေရမှာတော့ကျမတို့အနေနဲ့တတ်နိုင်တဲ့ဖက်ကနေပါဝင်ခွင့်ပေးတဲ့ဘုရားရှင်နာမကိုချီးမွမ်းပါတယ်ဒါကြောင့်မလို့ဆက်လက်ပြောမှာပေါ့နော်မြန်မာရရှိ Ministry အနေနဲ့တာ၍ဘုရားမတော်ထက်မှာပါဝင်နိုင်ဖို့ရန်အတွက်ဒီတကွက်လက်တွဲတဲ့သူအယောက်စင်ကိုအထူးပဲကျေးဇူးတင်ပါတယ်လို့ဒီညနေပြောချင်တယ်ဟုတ်ပြီအယောက်စင်ကိုအထူးပဲကျေးဇူးတယ်ကျမ comment တွေလည်းအများကြီးတွေ့ရတယ်ဒီနေ့ညမှာလည်းဆက်လက်ပြောမှာကျမတို့ကိုပြောပြပါအောင်ဘယ်မျိုးဘယ်နေရာကနေကြည့်ရှုနေတာလဲဆိုတာကိုလည်းပြောပြပေးပါအောင်ခဏနေကြလို့ရှိရင်ဆရာကနေဒီမှာဒီကိုကြည့်နေတဲ့မြို့ရွာတွေကိုသူကနေပြီးမှဖတ်ပြပေးမှဖြစ်တယ်။ဒါကြောင့်မို့လို့ကိုကြည့်နေတဲ့အရာကိုကိုဘယ်မှာကြည့်နေတယ်လဲ၊ဘယ်မြို့ကနေကြည့်နေလဲဆိုတာကိုလည်း comment ထဲမှာရေးပေးပါအောင်။ဒီချိန်ထဲမှာပေါ့နော်မြန်မာ worship ရဲ့အပတ်တိုင်းနှုတ်ပတ်တော်နာထောင်မိသားစုများအားလုံးကိုကျေးဇူးလိုပဲဒီနေ့ညမှာမှ live teaching ကိုပထမဦးဆုံးအချိန်တိရှိရသူများရှိတယ်ဆိုလို့ရှင်လည်း comment ထဲမှာ new ဆိုပြီးမှရေးပေးပါအောင်မြန်မာ worship မိသားစုများအားလုံးကအတွင်ကိုအထူးပဲကျေးဇူးချင်တာဖြစ်တယ်။ဒါကြောင့်မို့လို့ဒီနေ့ညမှာပထမဆုံးအချိန်တိချွတ်ချင်းဖြစ်တယ်ဆိုရင်တော့ new ဆိုပြီးမှ comment ထဲမှာရေးပေးပါဒီနေ့ညမှာလည်းမြန်မာရရှိပြ volunteer များလည်းရှိနေတဲ့ကြောင့်မလို့အထူးပဲကျေးဇူးတင်ပါတယ်သူတို့ရဲ့အချိန်ပေးပြီးတော့မှလူတွေကိုကြိုဆိုတဲ့အရာတွေပါဝင်တဲ့အရာအားလုံးတွေလည်းအထူးပဲကျေးဇူးတင်ကြောင်းကိုလည်း volunteers များအားလုံးကိုပြောပြချင်ပါတယ်သူတို့ရဲ့အစီခံချင်းတဲ့အရာတွေသူတို့ရဲ့ဖခင်ကိုချစ်တဲ့နှလုံးသားတွေကိုကျွန်တော်တို့မြင်တဲ့အခါမှာဖခင်ရဲ့ကျေးဇူးတော်ကိုအထူးပဲချီးမွမ်းပါတယ်ဒီနေ့ညမှာလည်းကျွန်မတည်တည်ခံချက်တွေမြောက်အများဆုံးယူဆောင်လာပါတယ်ကျွန်တော်တို့ချက်သီးတဲ့ကာလမှာပြင်လဲဖခင်ရဲ့ကောင်းမြတ်ခြင်းတွေကိုကျွန်တော်ရဲ့တာထဲမှာတယောက်ချင်းစီတဲ့တာထဲမှာမြင်တွေ့ရတဲ့အခါမှာဖခင်ရဲ့ကျေးဇူးတော်ကိုအထူးပဲချီးမွမ်းပါတယ်ဒါကြောင့်မလို့ဒီညမှာတည်တည်ခံချက်တွေလည်းကျွန်မအများကြီးဒီနေ့စာရွက်တွေနဲ့ယူဆောင်လာတယ်ဆုတောင်းခံချက်တွေလည်းအများကြီးရှိတယ်ကျွန်တော်တို့ကိုအပတ်တိုင်းပေါ့နော်တည်တည်ခံချက်တွေနေ့အတိုင်းနေ့ပါပဲကျွန်တော်တို့ကိုပို့ပေးကြတဲ့အရာတွေအတွက်အထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့နေဒီစာရွက်တွေကိုကောင်းချီးပေးပြီးမှဆုတောင်းပေးနေတယ်ဆိုတဲ့အရာကိုပြောပြချင်ပါတယ်ဆက်လက်ပြောမှာပေါ့နော်ဆုတောင်းခံချက်တွေရှိတယ်ဆိုလို့ရှင်လည်းကျွန်တော်တို့ကိုဆက်သွယ်လို့ရတယ် message တွေပို့လို့ရတယ်ဆိုတော့လည်းပြောပြချင်တယ်တည်ခံချက်တွေရှိတယ်ဒီအသက်တာမှာပေါ့နော်အယောက်စီတိုင်းတာမှာဖခင်ပို့ဆောင်တဲ့အရာတွေကိုတည်ခံချင်တယ်ဆိုလို့ရှင်လည်းကျွန်တော်တို့ကိုပို့ပေးလို့ရတယ်ဆိုတဲ့အရာကိုလည်းပြောပြချင်တယ်ကျွန်တော်တို့ကဝမ်တာဆိုတာဖြင့်ဂုဏ်ယူဆာဖြင့်ဒီအရာတွေကိုဖတ်ပြပေးမှာဖြစ်ပါတယ်အဲဒါကြောင့်လည်းဆိုတော့ဒီအရာတွေကဖခင်ရဲ့ကောင်းမြတ်ခြင်းတွေကိုတည်ခံနေခြင်းဖြစ်တဲ့အခါမှာကြားနာသူရောက်စင်တတတွေ့လဲတကယ်ပဲတိဆောက်စနဲ့ကောင်းကြီးမင်းလာဖြစ်နေတယ်ဆိုတာကိုလည်းဒီနေ့မှာပြောပြချင်ပါတယ်ဒီနေ့မှာလည်းကျွန်တော်တို့အစီအစဉ်မဆက်ခင်လေးမှာမို့မိခွန်းတစ်ခုကျွန်မမေးချင်တယ်
aku mana pihon solution, no Valentine's ni pihon ni bici dunia ni pihon deh, tengah balong aku cembar ni pihon deh, cuma ni ne Valentine's ni pada ini masih zara kama wano, bahkan zara sekarang ini mah bido bida lega, tapi aku balau teacher deh leh sur ya go di Valentine's masuk cuma deh game ni kan zara wano, cuma di weekly Bible verse masuk solution, no love in action sur ya lego cuma ni ne no pada cuma cinta matuan ni nak pihon deh, cuma lo cinta kama wano, abio bermau benda let dua pas, cuma lo cinta poh yang tu cuma aku api ni lah pihon deh. Dah jam lo dini malo, dekai beri malo si mita suri, makam itu kebab. Ni mana yang ada kulong masih dek mita sumya alung mana ni mana tu, ni mana yang tu nengan tamnya alung dile, ni mana yang aku belau cut le suraya dikek kek kalama piata ni dek jam lo ayam berkong juni le suraku piu piu cut le, dah jam lo cuman ini macam naga lo, ni mana yang aku boma kau macam ni ya. Koye juga yang mungkin ni ya, leh komen cuma JP bawa on di situ ni, di faham apa nak JP pun dah di kene mampu kaya cina. Cuma ramu mienti bimak, yang tak kawas ya, yang nak pada time bawa nak korobet di deh di yo caw di, jalan sendan naik mula, di tini deh ya, jalan sendan naik mula, lo profet juga paya, mereka mah. Perfect. Kurabeti barai, lu tu pura time dikne malah. Cuma orang ni meminta dia ia apa sih? Cuma orang ni, wujud tega ni cuma kurati dia, kurashim jangan tamnya senyang ni sura ia le ni, bukan? Mimana ni? Biar kita pura si melulu ia kau mienti ni ia le, gudi ni ni mak komen cuma JP cina apa sih? Mimana ni aku pelau cede sura ia biar kita kongji pun ia le tu. Cuma orang ni komen cuma JP poyan tu ia si tengok, gudi ni ni mak pekoh cina, amai JP ni dia ia le tu ia le tu cuma lola. Atuh baca Yesus tembare, Amen. Yesus tena di ni nyama bunuh, cuma ni nak cuma uzon tetekan cedek, macam mana? Di tetekan cedekar apa? Cuma ro di general lah cuma solution siaga ni. Mac God First series ni pada beramah nuk pada. Apa yang kau jimin lah? Ya si tetekan cedek ni, cedekar tu kupi bare. Cuma tetekan je, uti sekat cuma re siaga cuma ha uti gopat. Tak kama macam bute bati, bimak kekelo kekere cemo simpiro le. Cepu ku amishi kepian mabu, sebo debo miete sasi satu mare. Ingli tu ya si re, mui tongpong tong tepong miepe bade. Bimak uti lo tiye ne macam nang kebu, dodo ya kune u maro siaga nuk pada apa tu ye. Kan yurai kama, tetapi mata gelu nose orang kan yara, wujud piaga, acing dah di jang ya ben nose orang kama, cuma tadi mula gula tetekan de, kalau udi jang hor acing jang jabi me nose orang makan yara, di dekau siapa apa yang nose orang kan yara, udi, terma uzon jang piaga bepo, song piaga lagi, so bermah tetekan de iya tu, piaga Yesus tene dua, yang le di udi pera kama, yang le tu selok share, lere ma bol pada dua lu berkan zaya de, malu bute ya piaga logo mesur kama, yang go wem yau de, yang go piosh. So bermak tu ya piara kini pun piara ia tu lom ia bermak ia jengkol ne ia go tetekan pira tetamulo piara si nama go tu betima bare cumaru ni ne sena sena pegan hutan demi ia alon ne di pisi ne di pisi piara lakukan deh so ia go cumaru ni ne kong ayah si rapi bare bila kama nanti tetekan cagaro lomke tongliya ma pati paka pit nanti hujang yema pulang pi piara maya monca pi ema ya kera tongliya si ke babi meninya. Nyata gak masih ayat cuman jin series guna tahun yang lumia cincin kanza kaya bar. Sejiru mampu biar abu biar yang dalwera. Yang cakap pulang mu bukan musuh. Tamanet le tahun kanza yang cincin gojo pihak posra luera ia ramu babu. Jombula turun rok nahle cama bata jang yang cezut ene siaga pihak kengak selap biar ma luego lumia cincin yang tercincin gojo pihak senok pada dorit tayu tayu pun biar basi ni ma worship. Pemalle, pihak yang kau jadi bahasa, tapi bau not tension sejak persib bahasa. Cuma cuman series go nata kelo. Thank you so much bahasa, bro ma. Pihak yang kau mesti nunggu tetekan beri terjamu lo. Tuba Yesus temare, nanti tekan cegaroh. Mingla bahasa ni sama, cuma ni mukang pihak Disember. Asal bayi ma bah, tuai do si cunha long tuai jo cendo piu bare. Sekutan mulai kau yu bare. Tuai do ni si cua cendo ya bimen, long tuai jo garo cendo sobi sudang beja bare. Tetap dulu ni mesti tahu, saya dah jadu pelar. Online kan ni nuk pada dori kong ayu nacam pelar. Tapi mac nuk pada dori nacam kong ayu bare. Ayah, tapi mac anak lekanari be tuai ni ya bare. Payah mana tetap busur ada tiada. Cuma kah MWTV boleh cipi kong ayu ni jaba. Tapi mac nak song saya, kong deh juga nuk pada cuma cina jang live cina. Payah sekarang pelar. Cuma ni mac kampilu pelar kong Yesus ni lo pelar kong pelar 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 kong.
ဒီမှာဆုံးဖြတ်လိုက်ဒီမှာပြောလိုက်ပါတယ်တခါ CIA နှုတ်ပတ်တော်တရားစကားဟာကျွန်တော်နှလုံးသားထဲမှာအမြဲဆွဲပါတယ်ဒါဟာတန်ရှင်တော်ဝင်းတော်ကြောင့်ဖြစ်ပါတယ်ဆရာတို့ရဲ့ live ကိုချီးမွမ်းတယ်ကျွန်တော်ဘာသာဆိုရင်တရားကိုဖြတ်နိုင်မှာမဟုတ်ပါဘူးဆရာကတော့အသုံးပြုပြီးတော့မှမျိုးစစ်ချပေးသွားတဲ့ဘုရားခင်နှုတ်ပတ်တော်ကျွန်တော်အထဲမှာရှင်တန်သွားခဲ့တယ်ဝိုးဒီလိုမျိုးတည့်တည့်ခန့်ချစ်တွေကြားရတဲ့အခါမှာလူတယောက်ပြောင်းလဲတဲ့အခါမှာခေါင်းကြီးသားတွေဝမ်းမြောက်တယ်ဆိုပြီးတော့မှရှင်လုခါထဲမှာပြောထားပါတယ်အဲကြောင့်မလို့ကျွန်တော်လူတယောက်ရဲ့ဝိညာဉ်က ဆက်ကြပါလားတမကတန်ဖိုးကြီးတာဖြစ်တယ်ဒီလိုမျိုးတည့်တည့်ခန့်ချစ်တယ်ကျွန်တော်တို့ကြားပြီးမှတကယ်လက်တွေ့တက်တာလူရဲ့ပြက်တာပြောင်းလဲရအောင်ကိုကျွန်တော်ဖတ်တဲ့အခါမှာဘုရားအရန်ကောင်းမြတ်တာဖြစ်တယ်ကျွန်တော်အနေနဲ့နှလုံးသားဖွင့်ပြီးတော့မှဘုရားကိုရှာတယ်ဆိုလို့ရှိရင်အတွေ့ခံတဲ့ဘုရားဖြစ်တယ်ဆိုရယ်ကိုဒီတည့်တည့်ခန့်ချစ်တွေကတည့်တည့်ထူနေတာဖြစ်တယ်ဒါကြောင့်ဘုရားရ
Mare Lenara Piato Babi, Sutan Pere, Sansama Nicomarma, Alon Gole, Jesuit Mare, Amen, Bontici Alon, Confuci Alon Piak and Dalin Cantai Bare, Piacinama, Gochimanet, Matate Cancel Dule, Sayed in Nyashi Bati, Bono, tomorrow Nine, Life Lune Carema, tomorrow Ninet, where the Kupi put the money in a Papiato Mapibare, Piac Jancomia De, Dajamolo, Messietama, Dignema, Etama Pianle, Debusus, Mitazu Tema Pianle, Debusus, and Say the Jabu Moba, Piaking at Chains. ရှိပါတယ်ဘုရားခင်ကသူပြင်ပြောင်းလဲပေးမဲ့အချိန်ကိုကျွန်တော်အနေနဲ့စိတ်ရှိစွာဖြင့်ဆောင်ဖို့ရန်အတွက်ရည်ကြီးတာဖြစ်ပါတယ်ဒီနေ့ညမှာတော့ကျွန်တော်ဆရာကြီးကနေအသက်ရှင်တဲ့ပြိုင်နှုတ်ပတ်တော်ဇာနာယမှာဖြစ်တဲ့ဒီနှုတ်ပတ်တော်နဲ့တူတူပါပေါ့နော်ဒီနေ့ညမှာတော့မြန်မာနိုင်ငံအတွက်အထူး special ဆရာနဲ့တူတူကဆူတောင်းခြင်းစီစဉ်လဲပြုလုပ်မှာဖြစ်ပါတယ်ဒါကြောင့်မလို့ပါဝင်မဲ့သူအယောက်စင်ကိုသူပဲကြိုးဆိုရဲကျွန်တော်တို့ရနေလုံတာမြောက်ပြင်စင်ကြရနှုတ်ပတ်တော်နားထောင်ပြရဲ့ခါမှာကျွန်တော်မြန်မာနိုင်ငံကြီးလွတ်မြောက် ဖို့ရန်တော့ညီမနိုင်ငံကြီးကောင်းကြီးမင်္ဂလာပြည့်လက်ခံစားဖို့ရန်တော့ကျွန်တော်တို့ဒီကွာအားလုံးဝင့်ရင်ထဲမှာလုံးတော့ရရုံကြီးချင်းနေပေါင်းစည်းပြီးတော့မှကျွန်တော်တို့ဆူတောင်းရအောင်လို့ဒီနေ့ညမှာအသက်ရှင်တဲ့ပြိုင်နှုတ်ပတ်တော်ခံယူနေခံယူရင်းနေပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံအတွက်အားရပါရဆူတောင်းဖို့ရန်တော့ရအောင်ဖိတ်ခေါ်ချင်ပါတယ်ဖျားရှင်ကောင်းကြီးပေးပါစေ အားလုံးကိုမင်္ဂလာပါလို့နှုတ်ဆက်ပါရယ် MWTV မြန်မာဝါရှစ် Television Program ကိုဒီရှုလေးလာခွားယူရတဲ့ကြောင့်မလို့အထူးပဲကျေးဇူးတင်ပါရယ်မကြာခင်မှာအသက်ရှင်တဲ့ဖျားခင်နှုတ်ပတ်တော်ကိုခံရရမှာဖြစ်တဲ့ဒီနှုတ်ပတ်တော်တွေကတန်ဖိုးဖြစ်လို့မြိုင်နှုတ်ပတ်တော်များဖြစ်တဲ့ကြောင့်မလို့နှလုံးသားများကိုပြင်ဆင်ထားကြရအောင် Notebook နဲ့ကျန်းစာကိုလည်းအစင်တင်လို့ထားကြရအောင်ဒီကနေ့နှုတ်ပတ်တော်အဖြစ်ဘုရားခင်ကအသင်ကိုစကားပြောမယ်ဆိုတော့ကိုအထူးပဲယုံကြည်ပါရယ်ရောက်စီတိုင်းကိုဖျားရှင်ကကောင်းချီးပေးပါစေ အားလုံးပဲမင်္ဂလာပါဒီညမှာထွေဆောင်ခွင့်ပေးတဲ့ဖျားရှင်နာမတော်သားကြီးဘုန်းကြီးပါစေအားလုံးပဲနေကောင်းကြမ်းမှန်ကြမယ်လို့မျှော်လင့်ပါတယ်မြန်မာပြည်ရဲ့အခြေအနေနဲ့ပတ်သက်ပြီးတော့အထူးခြားမှုတွေအခုလောတမကရဲ့ဆုံးဖြတ်ချက်တွေတချို့ကြားရတဲ့အတွက်လည်းကျွန်တော်တို့ဝမ်းသာတယ်ပြန်လည်ပြီးတော့ဒီအရာပေါ်မှာလည်းဆက်လက်ဆူတောင်းသွားဖို့ဖြစ်တယ်ဆိုတော့နိုင်ငံတော်တော်များများကမြန်မာပြည်
ဘုရားရှင်ကောင်းမြတ်ခြင်းတွေတွေ့ရတော့မယ်အာမင်ယုံကြည်သူများဆုတောင်းပါเนาะကျွန်တော်တို့ပန်းနိုင်မရောက်သေးဘူးဒါကြောင့်မလို့ဆုတောင်းလုံးဝမလျှော့ပါနဲ့ဒီနေ့ညမှာလဲဆုတောင်းခြင်းအစီအစဉ်ကိုအထူးသွားမှာဖြစ်တယ်ဒါကြောင့်မလို့နှုတ်ပတ်တော်ကိုကျွန်တော်အရှိကြီးမသွားတော့ဘူးဒါပေမဲ့အဲ့ဒီနှုတ်ပတ်တော်ထဲမှာသင်တကယ်လိုအပ်နေတဲ့စင်မှန်သောငြိမ်သက်ခြင်းเนาะ real peace အဲ့ဒီ real peace အကြောင်းကိုကျွန်တော်တို့ဒီညမှာဆွေးနွေးသွားမှာဖြစ်တယ်ဒါကြောင့်အားလုံးပဲပြန်လည်ပြီးကြိုးဆိုရဲတချို့လူတွေအတွက် morning ဖြစ်နေပါတယ်เนาะအမေရိကအဖွဲ့တွေအားလုံးကမ္ဘာနောက်ဖက်ချမ်းကတော့သူတို့အတွက် morning ဖြစ်တယ်ဆိုတော့ကနေဒါကြည့်နေသူတွေဖိတ်ခေါ်ပါတယ်เนาะ San Francisco ကအစိုးရထားကြည့်နေတယ် Jacksonville Florida နောက်ပြီးတော့ Charlotte North Carolina ကကြည့်နေတယ်နောက် Bowling Green ကနေကြည့်နေသူအားလုံးကိုကြိုးဆိုပါတယ်เนาะ Virginia ကကြည့်နေသူတွေလည်းရှိတယ်ကြိုးဆိုရဲအားလုံးပြီးတော့မြန်မာပြည်မှာဆိုရင်เนาะကလေးမျိုးဂျိုင်းကိုခိုင်ဂျိုင်းတုံကမ်ပလက်ကကြည်နေတယ်ကော့မူနောက်ပြီးတော့နမ်ဆန်ကနေကြည်နေတယ်တာချီလိတ်တောင်ကြီးဆိုင်းတောင်ကနေကြည်နေပြင်ဦးလွင်ဖားကန့်နေပြီးတော့မြစ်ကြီးနာမြဝတီမိုင်းဆက်မိုးကောင်းနောက်လွိုက်ကောလာရှိုးဖောင်ကြီးเนาะများကြီးပါကျွန်တော်တို့ယုံကြည်သူများရှိတဲ့နေရာမှာအလင်းလေးတွေเนาะဘာတွေတွေ့နေရလဲဆိုတော့အလင်းလင်းတဲ့နေရာတွေမြန်မာပြည်အနှံ့ပြားမှာတွေ့နေရတယ်နောက်ရန်ကုန်မှာဆိုရင်လည်းကမာရွတ်ကနေကြည်တယ်ခွဲချံနောက်ကိုးမိုင်နောက်တမိုင်နောက်ရန်ကင်းတာမွေတညင်းလှိုင်းနောက်မြောက်တကုံအင်းစိန်သင်္ကန်းကျွန်းအလုံးမော်ဘီလမ်းမတော်ကနေကြည်နေသူတွေလည်းအားလုံးကိုကြိုဆိုပါရစေနောက်ပြီးတော့ဥရောပဖက်မှာဆိုရင်တော့ UK ကနေကြည်တဲ့သူရှိတယ်ဂျာမနီကနေတွေ့တယ်အားလုံးကြိုဆိုပါရစေနော်ပြီးရင်အာရှဖက်မှာတော့စင်ကာပူမလေးရှားဂျပန်ချိုင်းနာThailand ကဆိုရင်ရနောင်းကကြည်တာရှိတယ်ချင်းမိုင်ကရှိတယ်အားလုံးပြန်လဲကြိုးဆိုတယ် Melbourne နဲ့ Wollongong ကနေကြည်နေသူတွေလည်းတွေ့ရတယ် Australia တစ်မြို့လုံးပေါ့နော် Billing ကနေကြည်တယ်တဲ့မုံရွာစမ်းကြောင်းနော်ဟုတ်ပါပြီကျွန်တော်တို့မြောက်ဩကလာပါနေကြည်နေသူလည်းရှိပါတယ်ဟုတ်ပြီဒီနေ့အားလုံးနော်ဟာမိပြတ်သွားပြီတဲ့ဒုက္ခပါပဲနော်ဆိုတော့ဒီနေ့ညမှာစစ်မှန်သောငြိမ်သက်ခြင်းနော်ဒီနေ့ကျွန်တော်တို့ဆူတောင်းဝတ်ဖြစ်တဲ့ Zoom မှာလည်းတချို့ကြည်နေကြတယ်အာ Zoom မှာလူတွေလည်းအားလုံးကိုကြိုဆိုပါတယ်เนาะအကယ်၍ Zoom ID လိုချင်နေဆိုရင်ကျွန်တော်ဒီမှာအထိုးထားပေးပါတယ်เนาะ Zoom ID ရှိပါတယ်အဲ့ဒီမှာသွားပြီးတော့ကျွန်တော်တို့ဝင်လို့ရပါတယ်6639396531เนาะနည်းနည်းမြန်နေတယ်6639396531နောက်password ကတော့ MWTV လို့ရိုက်လိုက်ပါเนาะဒါဆိုရင်เนาะကျွန်တော် Zoom မှာပြီးကြရင်ကျွန်တော်နေစကားပြောချင်တယ်အမေခွန်းရှိတယ်ဆိုရင်အဲ့ဒီမှာဆက်သွယ်လို့ရပါတယ်เนาะအားလုံးကိုဒီညမှာပြန်လဲဆုံတွေ့ရလို့ဝမ်းသာတယ်မြန်မာနိုင်ငံမှာလည်းညကဖန်ဆီရှိတယ်ဆိုတဲ့အရာတွေကြားတဲ့အခါမှာမြင်ကျွန်တော်တို့စိတ်မကောင်းဖြစ်တယ်ဒါကြောင့်မလို့ဒီအတွက်လည်းအထူးသတိနဲ့နေကြပါเนาะကျွန်တော်တို့ကိုဖက်ကနေလှုပ်ဆောင်ရမယ့်အရာလေးတချို့လဲတော့အင်တာနက်တွေမှာတွေ့နေရပါတယ်ဒါလေးတွေကိုเนาะလှုပ်ဆောင်ဖို့ဖြစ်တယ်ဒါကြောင့်တချို့တွေဆူတောင်းခတ်ချက်တင်ပြတာတွေရှိတယ်เนาะမင်းယုံမှုเนาะမင်းယုံနေအတွက်မင်းယုံနေကိုကင်ခဲ့တဲ့သူတွေเนาะအခုချိန်မှာအထူးပဲစိုးရိမ်ရတယ်เนาะတင်းအာဓမာတွေလက်မှတ်တွေထိုးခိုင်းနေလို့ကြားရတယ်ဒါတွေကပေါ့เนาะဒါမတရားမှုတွေဖြစ်တဲ့အခါမှာကျွန်တော်တို့အနေနဲ့เนาะနားလေဖို့ဖြစ်တယ်ဒီနေ့ပြည်သူပြည်သားတွေဝမ်းမြောက်တာကတကယ်ကိုတရားမျှတာတဲ့အုပ်ချုပ်တဲ့သူရှိရင်တော့ပြည်သားတွေဝမ်းမြောက်တယ်เนาะဒီနေ့ကောက်ချစ်တဲ့သူတွေမကောင်းတဲ့သူတွေအုပ်ချုပ်ရင်တော့ပြည်သားတွေမြဲဆင်းရဲတယ်လို့နိုင်ငံကလည်းမျက်နှာမရအောင်เนาะဒါကြောင့်မလို့ဒီနေ့ညမှာလည်းဒီအတွက်ကိုနိုင်ငံအတွက်အထူးဆူတောင်းခြင်းနဲ့သင်ယုံကြည်ပါသလားမြန်မာနိုင်ငံဟာခင်မီဖွံ့ဖြိုးတိုးတက်သောနိုင်ငံဖြစ်မယ်ဆိုတာသင်ယုံကြည်ပါသလားယုံကြည်ခြင်းနဲ့ဝန်ခံရအောင်အာမင်ကျွန်တော်တို့အရှိတောင်အာရှမှာနော်ဘုရားအသုံးပြုတဲ့နိုင်ငံအာရှတစ်ခွင်မှာတကယ်ကိုအာရှတိုးတက်တဲ့အာရှနိုင်ငံတစ်နိုင်ငံနော်ဂျပန်နဲ့ကိုရီးယားတွေနဲ့ရင်ပေါင်တန်းနိုင်တဲ့နိုင်ငံဖြစ်လာဖို့သင်နဲ့ကျွန်တော်မှာဆူတောင်းခြင်းနဲ့ကျွန်တော်တို့ဝန်ရံသွားဖို့တာဝန်ရှိပါတယ်ဒါကြောင့်မလို့မြန်မာပြည်သူပြည်သားတွေသင်မြန်မာစကားပြောတယ်ဘယ်နိုင်ငံမှာနေနေမြန်မာပြည်ကိုအားလုံးချစ်ကြတယ်ဆိုတာကျွန်တော်ယုံကြည်တယ်ဒါကြောင့်ကျွန်တော်တို့တွေဆက်လက်ဆုတောင်းပေးအောင်အာမင်အဲကြောင့်ဒီနေ့ညမှာလည်းကျွန်တော်တို့စီစဉ်ကိုတစ်ခါတည်းသွားရအောင်စစ်မှန်သောညီသက်ချင်း real peace အဲ့ဒီ real peace ကကျွန်တော်ရှာနေကြတယ်တော်တော်များများစစ်မှန်တဲ့ညီသက်ချင်းရဖို့တော့စူပူမှုတွေမကြိုက်ကြဘူးယုံရင်းဆန်ခတ်မှုတွေမကြိုက်ကြဘူးနော်တောင်းချမ်းမှုတွေမကြိုက်ကြဘူးနိုင်ငံထဲမှာစစ်မှတ်ဘေးတွေမကြိုက်ကြဘူးလူတွေမျော်လင့်တာကညီသက်ချင်း
ဒါပေမဲ့အဲ့ဒီညင်သက်ခြင်းကကျွန်တော်တို့ကတခါလေးမှာနိုင်ငံရေးပါတီတွေအပေါ်မှာမျှော်ကြည့်မိမယ်ဆိုရင်တော့မှားလိမ့်မယ်။နိုင်ငံခေါင်းဆောင်တွေအပေါ်မှာမျှော်ကြည့်မိမယ်ဆိုရင်တော့မှားလိမ့်မယ်။တကယ်စစ်မှန်တဲ့ညင်သက်ခြင်းကတော့ဘယ်ရပဲလာလဲဆိုတော့ညင်သက်ခြင်းအရှင်းထမ်းမှာပဲလာတယ်။ဒါလေးကိုကျွန်တော်တို့ဒီညမှာဆွေးနွေးသားရအောင်ဒါကြောင့်မလို့ဒီနေ့ကျွန်တော်အားလုံးကိုပြ
ပေးခြင်းနဲ့စုတောင်းခြင်းအဖြစ်မြန်မာနိုင်ငံအတွက်လည်းကျွန်တော်တို့ပါဝင်ခြင်းနဲ့မနေ့ဖြစ်မှာလည်းကျွန်တော်တို့အစီအစဉ်ရှိပါတယ်ဒါကြောင့်မနေ့ဖြစ်အစီအစဉ်မှာလည်းပါဝင်ဖို့ရန်အတွက်အားလုံးကိုဖိတ်ခေါ်ပါတယ်เนาะ။ဟုတ်ပြီကျွန်တော်တို့ဝန်ခံနေကြနှုတ်ပတ်တော်နဲ့ဝန်ခံရအောင်အမောင်သူတွေဘလောက်ပဲဖုံးနေပါစေဖခင်ရဲ့နှုတ်ကပတ်တော်အလင်းကိုဖုံးလို့မရအောင်။ဘာကြော
Mita, Sapchede. No, Yizasa. Ajanarunga, Allah, Yizasa is in Tonoruria, Pachina, Yenkona. Dine the girl in Mitaza, the gay chit in Mitaza, Dimapchede, no. Najamalo, General Nidai, Papi Sinchiao, Piaga, General Bazaga, Piomles, or a Nidai to Abuchede. Ate, Nangandra, Say Pura, General Tide, Genole, Yame Naibao, no. Alone, Alone. ခံစားရတဲ့အရာကျွန်တော်လည်းညဝေခံစားပါတယ်တကယ်ကိုမြန်မာပြည်အတွက်ကိုဆိုရင်တဲ့အရာတွေရှိတယ်သောတာထွက်တဲ့အရာတွေရှိတယ်မခံကျင်စိတ်ဖြစ်တဲ့အချိန်တွေရှိတယ်ဒီလိုအချိန်တွေမှာဘုရားရဲ့ဝိညာဉ်တော်ဘာစကားပြောလဲဒီနေ့စစ်မှန်တဲ့ညီတဲ့ချင်းအဲ့ဒီအရာကိုဘုရားကျွန်တော်ကိုပြန်ပြီးတော့ယုံကြည်သူများကိုတိုက်တွန်းအားပေးဖို့ရန်အတွက်ပြန်ပြီးတော့ကျွန်တော်ကိုနှိုးဆော်ပါတယ်ဒါကြောင့်
channel Lanky go, Lindsay by. Call out Tapi of Wankaya, no good but Dodi, channel Chishima, Mikwa Pi, a channel Lanky go, Lindsay by. Didn't no good but Dor option the Lalime, didn't no good but Dor Jadwa and Basello Yam Les or Yago, Piaga, Pumpiabazi. Amen, can I love Sakana? Tetapi nota ramya soal pihaknya di sisi negara Jesus ini, internet lain ini pemain lu cahani ada cuma beli, negu pada orang tambo ku pulih nahlai zilu Jesus ini. Tak kali macam orang cuci ariu, oh cuma ni dah macam cuma mui beli. Mereka si ni omah ba, pih ni omah ba, supaya mereka macam orang Yusami dapat dia tu kau lo ba. Ini tetapi nota wujud pihak Jesus ini apa dia pegore. Jenar lema kuro, pasi yang nama ka di season alam kuro usang piba. Kau ni dapat niaga le pekor, ministry angel niaga fighting angel niaga alam jenar ni tu kuma bebo. Ia mau main gore ni tu, nausia pisi me ya alam ku kunyit tak kay bebo yang tu. Yesu nama nai kunyit tau mari. Tapi seno ni nampia usang mak, kemerah kuro yang niat tau jenar puri nale ziba. Di ni nak buat doa apa? Tapi Yesu ku putui doa buat caw. Sebabnya, nalar na titi u kau cipir eh, kalau di nalar na titi mah kan zani ada naji muri ahalungu di naku pada apa sih, tetar aku piba. Di ni nalar na kau zat kedu ayah mah kau zabu kalau lurusi de, najam kalau nalar na titi ojono kuce masuk tang piba eh, ni mah bi dua soye ni nalar na eh, buban ni nalar na eh ahalung poma, piaya nyingtah cing singurai, dia ayah kalau tawen jume sura secham mune. Jenaruh dia nak ubah dogu, ya si bami caw, unyanopia, zagabioba. Cina ini ada tak alam gula wena anak-anak kama, debayu taromnya Yesu nama naik sudang segabai. Amin, amin. Abi jenaruh komen liri, kenal lak pitame, bijain jenaruh biar biro suinu jaya aw. Hobi jenaruh dini mas semanon yang terce, real peace. Dini menyintan naik caw ini, kebawa mak nyai be, kuce masuk pulu dalam nyalar. Real peace orang, aku sih lebayang cici Israel ni pada birol ni tuh turu macam ni sih ni, jangan tu di jauhnya ni pada birol ni prophecy update, nak dapat tema lu tua ya aw, jangan tu series tip yang tua ya aw, nak bina jika la jauh ni, nak piye juga cerita jauh ni jangan biasin cerita macam ni sih, dah macam aku cuma piye biokai ni. Yang jitu miao, api rezga, miao lince, pisir rezgari, biar bu piaga kainnya tu jamlo dia series ini kenal lah. Jangan lalu deh postpone lalu tarap jadi no. Tapi me, naupat tema piaga lu rosih piaga sabu jadi. So Israel ni ngan ni pada birol ni tu jamuri miao swasih deh. Naup, tamra Joe Biden, American tamra Joe Biden, telah bir naupai ma policy piaga leri pisir me.
So, we have to election in the local season. So, this is the same thing. We have to do the same thing. President Donald Trump go impeachment sura shong cha pye tin chin mo no da go bian lou phu da duriya chain lou chin da phit de prathama chain takaw lou de da duriya chain lou da bo no so ro da myo lou da ri phit ni de kala ma naingan the ma sait wan kwe mu ri phit de ko chano myama naingan no so ro shwe ka pwe chin ba de de ke ko anan ya de party shi be me ma dia ana bian thain de di ya ri shi de ka ma lu ri ba lu at ni da le Now, peace on earth. Gego ying that chin logama. Lua de. Dazan ying that chin shin lageara. Name ying that chingo, tenunanga tagere. The chadu repeating ying that chim hobulo pia piotare. Piojina babulas, lua ying that chim pira canabe. So, the titi of Gatunaru, Tawin jubare, me laza nepatabiro. Tama me alone nepatabi, Tawin jubare, so Tunaru anima. Ah, ying that ware. อ่างามิตาสุตรังก็ใส่ปูเสียไม่รู้หรอกถ้าไม่จนเราไม่มีตัวเราทุกข์ชื่อไอ้อาบาลเลยสรอกก้องกินเนี่ยมีจริงกว่าพันเส้นเนี่ยพี่อาลีดีแท้มากระดิรอรีอะหญ้าจีไปถ่าเลยจนเราก็บลาวที่ตาวินอยู่มะแลจะเป็นหนองมะบะนะช้องชื่อเลยเยตั่วเดพี่อาผิดเดมะแน่เปลี่ยนตั่วมะซู้ใหญ่เนะลูกอะเมรันตริเป็นนี่เดพี่อาผิดเดอะจังจนเราก็ไอ้เนี่ยญิ่งตัดเชบ่าจังไม่ญิ่งตัดไหนน่ะเลยดีนี่ไอ้เราอภิชัยอ่ะเนาะสรอก มันยิ่งตัดลาတော့ဘူးဆိုရင်ဒီရဲ့နေလန်းလေးကိုတုံးကြည့်ပါကိုစိတ်ထဲမှာကနာမကြီးဖြစ်လာပြီစံစာဖတ်လို့မရတော့ဘူးဆူတောင်းလို့မရတော့ဘူးတရားနားထောင်လို့မရတော့ဘူးတခုခုဖြစ်လာပြီကျွန်တော်တို့တွေအာယုံစူးစိုက်မှုမရတော့ဘူးပုံမှန်အလုံးလုံးနေတဲ့အရာမဟုတ်တော့ဘဲနဲ့ဆိုးရိမ်စိတ်တွေဖြစ်လာပြီ depression တွေလာပြီ fear ဆိုတော့ကြောက်ရွံ့ခြင်းတွေကတိုက်ခိုက်လာပြီဆိုရင်ဒီနှုတ်ကပတ်တော်လေးကိုယေရှုပြည့်ပြန်ဖွင့်ပါပြန်တရားပါ amen ဒါကြောင့်မလို့ ဒီနေ့မှ real peace ဘာကြောင့် real peace မရှိတာလဲတကယ်စစ်မှန်တဲ့ညီသက်ချင်းဘာကြောင့်မရှိလဲမရှိရတဲ့အကြောင်းရင်းကိုကျမ်းစာထဲမှာပဲပြောထားတယ်ဆိုတော့ရှင်ယောဟန်ဩဝါဒစာပထမဆုံးခန်းကြီး 2:5မှာဒီလိုပြောပါတယ်လောကကို၎င်းလောက၌ရှိသောအရာတို့ကို၎င်းမချစ်ကြနဲ့တဲ့နော်ဖခင်ကအတိလင်းကိုပြောထားပြီးသားနော်လောကကို၎င်းလောက၌ရှိတဲ့အရာမချစ်နဲ့တဲ့ကျွန်တော်တို့ဒီလောကပေါ်မှာချစ်စိတ်တွေတအားများတတ်တယ် เนาะปั่นสายมุมยาลาลีๆซွ่นลุผู้ซွ่นลุผู้แค่ๆลาลีๆเว้ยเนาะถ้าจังมะรู้เนาะเจนเราดีวันดันนี่เนาะซีเรียมเลิกช้าหมู่ฤเลิกไปมั้ยตะชู่ฤมาป่านายอูสร้าซွ่นลุยะเมียใต้ญาได้คามาไม่เลิกเยอูไม่เลิกนายอูบ่จังเลยลกะไหนชื่อไอ้อย่างมันฉิเน่โลกะโกฉิต้อดูมีดีกาคะเมรอคะเมรอโกฉิฉิมิตรตาไม่ชี้เด้ တကယ်တော့လေလောကကိုချစ်ပြီဆိုဘုရားကိုမချစ်ဘူးလို့ဘုရားပြောလိုက်တာပဲဆိုတော့အဲ့ဒီမှာလောကမှာရှိတဲ့အရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကိုအမြဲတမ်းစာတန်ကစုံစမ်းတဲ့သူ့ရဲ့လက်နဲ့သုံးခုအမြဲတမ်းရှိတယ်ဒါပဲအခုမငြိမ်သက်တော့ဘူးဆိုဒီလက်နဲ့သုံးမျိုးထဲကတစ်ခုနဲ့ကိုယ်ကိုတိုက်ခိုက်ပြီးဆိုတာသိလိုက်ပါအဲ့ဒီသုံးခုကဘာလဲဆိုတော့လောကနိုင်ရှိသောအရာတည်းဟုသောကိုယ်
ပြောကြည့်ပါဦး Loki season 9 ဝါကြွားခြင်းဂျိုဒီခမဲရော်နဲ့မဆက်ဆိုင်လောကနဲ့သာဆက်ဆိုင်ကြ යි အဲ့ဒီမှာကျွန်တော်တို့တွေ့ရတာ3ခုရှိတယ်အဲ့ဒီ3ခုကစာတန်အမြဲတမ်းကျွန်တော်တို့ကိုတိုက်ခိုက်တဲ့ temptation 3မျိုးနော်စုံစမ်းခြင်း3မျိုးအမြဲတမ်းလာတယ်ပထမတစ်ခုပါလေပြန်ကြည့်ရအောင်ကိုယ်ကာယတတ်မှတ်ခြင်းနဲ့နော်ဆိုတော့ကျွန်တော်တို့ကိုယ်ကာယကတတ်မှတ်တယ်စားခြင်းနဲ့နော်တစ်ခါလေတချို့အရာလေးတွေတွေ့တဲ့အခါမှာစားခြင်းနဲ့ဝစ်ခြင်းနဲ့နော်အာတခုနော်ကျွန်တော်အသွေးသားဆန္ဒနော်မဇက်ကနေပြောခြင်းနဲ့ gossip လည်းပါတယ်နော်ကျွန်တော်တို့အတင်းပြောတဲ့အရာတွေဒါကိုကာယရဲ့တက်မှတ်ခြင်းဖြစ်တယ်เนาะဆိုတော့တခါလေကျွန်တော်တို့ကထင်တယ်ကိုကာယတက်မှတ်ခြင်းဆိုတာအာเนาะတချို့အရာလေးတွေเนาะလိန်ကိစ္စတွေမှလို့ထင်တတ်တယ်မဟုတ်ဘူးကိုကာယတက်မှတ်ခြင်းတွေမှာเนาะတောက်စားခြင်းတွေเนาะမူညစ်စေဝါသုံးဆွဲခြင်းတွေအကုန်ပါတယ်ဒါပေမဲ့ကိုကာယတက်မှတ်ခြင်းတွေမှာလည်းဘာပါလဲဆိုတော့ gossip ဆိုရဲကျွန်တော်တို့ဒီเนาะသူတပားအပေါ်မှာသူများနောက်ကွယ်မှာပြောတဲ့စကားတွေလည်းပါတယ်အဲ့ဒီအရာလေးတွေအဲ့ဒါကိုကာယတက်မှတ်ခြင်းတွေဒါဖြစ်လာပြီဆိုတော့အများရန်သိထားပါစာတန်တိုက်တဲ့လက်နက်၃ခုတည်းကတစ်ခုဖြစ်တယ်န
ော်အဲ့ဒါကုကာယရဲ့တတ်မှတ်ချက်ပြီးတော့ဒုတိယတစ်ခုကပါလဲဆိုတော့မျက်စိတတ်မှတ်ခြင်းနဲ့နော်ဆိုတော့ကျွန်တော်တို့မျက်စိကမြင်ပြီဆိုရင်အကုန်ကြိုက်ပြီဟုတ်လားဟာ तू ဝတ်ထားတာလေးကြိုက်တယ်ဟာ तू စီးတာလေးကြိုက်တယ်ဟာ तू သွားတာလေး तू စားတာလေးကျွန်တော်တို့မျက်စိနဲ့တတ်မှတ်ခြင်းကလေအရန်ကိုလွယ်ကူတယ်ဒါကိုသိတဲ့အခါမှာစာတန်ကဒီအရာနဲ့ပဲလာစီယုံတယ်ဒါကြောင့်မလို့အီဝါကအသီးကိုကြည့်တဲ့အခါမှာတဲ့စားခြင်းစပွဲကြီးဖြစ်နေတာတော့နော်ဆိုတော့အီဝါကိုဖျားမစားနဲ့လို့ပြောပေမဲ့အဲ့အသီးကိုကြည့်တဲ့အခါမှာစားခြင်းစရာကြီးဘာကြောင့်လဲမျက်စိရဲ့တတ်မှတ်ခြင်းကြောင့်အဲကြောင့်ကျွန်တော်တို့နော်အာလင်ကိစ္စတွေကျူးလွန်ကြတယ်လို့ဖြစ်လာတယ်ဆိုရင်လည်းမျက်စိတတ်မှတ်ခြင်းတွေနော်မကြည့်တဲ့နေဟာတွေကြည့်တယ်နော်ကျွန်တော်တို့အဲဒါတွေမျက်စိနဲ့ပတ်သက်ပြီးတော့ပဲဖြစ်တာအကြောင်းမလို့မျက်စိကတက်မှတ်ပြီဆိုရင်လေဟာတခုကြည့်လိုက်စားခြင်းလာပြီဟာတခုကြည့်လိုက်ဝတ်ခြင်းလာပြီဟာသူရှိတာလေးလိုခြင်းလာပြီအဲ့ဒါမျက်စိရဲ့တက်မှတ်ခြင်းဆိုတော့ကျွန်တော်တို့ခုနနော်နှစ်ခုရှိသွားပြီကိုယ်ကာယတက်မှတ်ခြင်းမျက်စိတက်မှတ်ခြင်း ਨੇ နောက်တစ်ခုကပါဆိုတော့ Loki season night ဝါကြွားခြင်းတယ်နော် pride of life လို့ခေါ်တယ်ကျွန်တော်တို့ကကြွားခြင်းတယ်ဟုတ်လားကျွန်တော်တို့နော်ဘာလေးတွေရှိပြီးနော်ဘာလေးတွေဝယ်ထားပြီးနောက်ဆုံးပေါ်နော်ခင်မီပစ္စည်းလေးတွေဝယ်နိုင်ပြီးဒါမှမဟုတ်ရင်ကျွန်တော်တို့ကအာဘာဖြစ်ပြီးကိုယ့်ရဲ့သားသမီးကဘာရပြီးနော်လက်မှတ်ရပြီးဘာလုပ်နိုင်နေအကုန်တင်တာဟုတ်လား Facebook မှာအကုန်တင်တာနော်ဆိုတော့ဆိုတော့ဒီခါလေးကြာရင်ကျေးဇူးတော်ချီးမွမ်းနေဆိုရင်နော်praise report ဆိုရင်နောက်ကွယ်မှာကျွန်တော်တကယ်တမ်းကတစ်ခါလေကြတော့ဟိုကြွားကျင်တာပုံများတယ်เนาะဒါကိုပြောကျင်တာဆိုတော့အဲ့ဒါတွေရှိပြီဟဲ့ဆိုရင်သင်သိလိုက်ပါစာတန်ကအဲ့ဒီအရာနဲ့သင်ကိုတိုက်ခိုက်နေတယ်ဆိုတော့ဒီအရာတွေနဲ့ကိုယ့်ကိုတိုက်ခိုက်လာပြီဟေးလို့ပြောလာပြီဆိုရင်ဒီ3ခုပဲဒီလက်နဲ့3ခုပဲကိုယ်ကာယတက်မှတ်ခြင်းမျက်စိတက်မှတ်ခြင်းနဲ့ Loki season ဝါကြွားခြင်းအခုကြည့်လိုက်မြန်မာပြည်မှာဘာကြောင့်မငြိမ်သက်လဲဒီ यार ပဲကိုကာယတက်မှတ်တယ်မျက်စိတက်မှတ်တယ်လော်ကီစီးစိမ်မှာဝါကြွားခြင်းနဲ့လဝကြီးအုပ်ခြင်းနဲ့လူတစုကြမငြိမ်သက်တော့ဒါဖြစ်လာပြီဟေ့ဒါရှိတဲ့နေရာတိုင်းမှာမငြိမ်သက်ဘူးဆိုတော့စာတန်ကလည်းဒါကိုသိတယ်ဖခင်ကကျွန်တော်တို့ရှင်းရှင်းလင်းပြောထားပြီးသားဒါလောကမှာရှိတဲ့အရာဖြစ်တယ်ယုံကြည်သူများ15အနေပြန်ဖတ်ကြည့်အောင်လောကကို၎င်းလောက၌ရှိသောအရာတို့ကိုလားမချစ်နဲ့တော့မချစ်နဲ့เนาะဖခင်ကျွန်တော်တို့သုံးဆွဲခွင့်ပေးပါတယ်เนาะကျွန်တော်နိုင်ရီမှာစာရွေးကျွန်တော်တို့မြင်တွေ့နေရတဲ့ပစ္စည်းတွေဒါဖခင်ကခဏသုံးဆွဲခွင့်ပေးတာเนาะကျွန်တော်တို့ဒါပေမဲ့အဲ့ဒီအပေါ်မှာတိတ်ချစ်သွားပြီဆိုရင်တော့သင်သတိထားရမယ်เนาะဆိုတော့ငြိမ်သက်ခြင်းပျောက်တဲ့အယူရချက်တွေเนาะအခုပြောနေတာဘာကြောင့်ပြောနေလဲဆိုတော့ငြိမ်သက်ခြင်းပျောက်တယ်လို့အဲ့ဒီငြိမ်သက်ခြင်းပျောက်တဲ့အဓိကအကြောင်းရင်းကတခြားကြောင့်မဟုတ်ဘူးအဲ့ဒီမှာเนาะလောကကိုချစ်တဲ့စိတ်တွေဖြစ်လာပြီဆိုရင်နော်ဒါလောကနဲ့ပဲဆက်ဆိုင်တယ်ခမဲတော်နဲ့မဆက်ဆိုင်လောကနဲ့သာဆက်ဆိုင်ကြ၏လောကနဲ့လောကီတတ်မှတ်ခြင်းသည်ရွှေ့သွား꽌ပြောင်းတတ်၏ကျွန်တော်ပြောပြမယ်ကျွန်တော်တို့တစ်ခါလေကြရင်အာငါတို့ကခိုင်သွားပြီငါတို့စီးပွားရေးကောင်းသွားပြီနော်ဘာမှပတ်စံဘလောက်ရှိသွားပြီကျွန်တော်ပြောမယ်အဲ့ဒါတစ်ချက်တည်းပြောင်းသွားလို့ရတယ်နော်အဆိုးရရတာဒီငွေတွေအားလုံးတရားမွင့်ချင်ကြလိုက်သွားပြီကျွန်တော်တို့ရှိတဲ့အရာအလုံးတချို့ဟာတွေပြည်သူပိုင်တင်းလိုက်ပြီတင်ပါသွားလို့မလဲအဲ့ဒါကြောင့်မလို့ကျွန်တော်တို့ရဲ့ဒီကိုယ့်ရဲ့စိတ်ချမှုကိုယ့်ရဲ့ရည်တည်ချက်ကတန်ကြီးပိုးရဖြစ်စီတဲ့အရာတွေပေါ်မှာမဖြစ်ပါစေနဲ့။เนาะကျွန်တော်တို့အလုပ်ဆိုတာလည်းပြုတ်သွားနိုင်တယ်။เนาะကျွန်တော်တို့ရှိနေတဲ့ငွေကြေးဆိုတာလည်းပျောက်သွားနိုင်တယ်။ဒီနေ့မပျောက်နိုင်တဲ့အရာတွေအလုံးလုံးရအောင်။အာမင်။ဒါကြောင့်ကျွန်တော်တို့ထာဝရကာလအတွက်ရည်ရှိခံသွားမှာတည်လား။လူရဲ့ဝိညာဉ်ဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ကဝိညာဉ်ဖမ်းတာဝိညာဉ်ပန်းနေဆိုတာပျောက်ဆုံးသောဝိညာဉ်တွေအများကြီးရှိတယ်မြန်မာပြည်မှာကျွန်တော်လှုပ်ဆရာတွေအများကြီးရှိနေသေးတယ်ဒီအရာတွေအတွက်ကျွန်တော်တို့ကိုဖျားကတင့်ကိုကဲတင်ခြင်းရတော့ယုံကြည်တရားသူတရားအဖြစ်ထားတာအကြောင်းရှိတယ်အကြောင်းရှိတယ်မိတ်ဆွေဒါကြောင့်တင့်ရဲ့ရည်ရွယ်ချက်ကိုမပျောက်စေနဲ့တင့်ရဲ့ရည်ရွယ်ချက်ကတင့်အလင်းလင်းဖို့တင့်စားဖြစ်ဖို့တောင်ထိတ်မှာရှိတဲ့မြို့ကဲတို့တင့်ကိုတွေ့ရင်းနဲ့ခရစ်တော်ကိုတွေ့လာဖို့ဖြစ်တာကြောင့်မြန်မာပြည်မှာတင့်ကိုထားတာအာမင်။ဒါကြောင့်မြန်မာပြည်မှာတင့်ကိုအလင်းလင်းဖို့ထားတာဖြစ်တဲ့အတွက်အလင်းလင်းကြစမ်းပါ။အာမင်။ကျွန်တော်အလင်းလင်းရမယ့်အချိန်ဖြစ်တယ်။ဒီအချိန်မှာလူတွေကလုံးဝစောက်တည်ရမယ့်ဖြစ်နေပြီးတော့လုံးဝဘာလို့ရမှန်းမျောလင်းချက်မှဲ့နေတဲ့အချိန်မှာတင့်ကခွန်အားပေးတဲ့သူဖြစ်ရအောင်။အာမင်။တင့်ကသူတပါးရဲ့အသက်တာမှာကိုယ်တိုင်းနော်သူတပါးကိုရေလောင်းတဲ့သူဟာကိုယ်တိုင်းရေလောင်းတယ်။ဒီနေ့စိတ်သက်ကြနေလား။သူများကိုအားပေးကြည့်ကြည့်။
ပြန်စိတ်ထက်တက်တယ်အော်ဘူးတိတ်ကောင်းတယ်ကျွန်တော်တို့ကထင်တတ်တယ်ငါစိတ်ထက်ကြနေငါ့ဟောက်ဆရာတွေဆူတောင်းပေးရင်ကောင်းမှာပဲငါအိမ်လာရင်ကောင်းမှာပဲငါအတွက်တော့တခုခုပြောပြရင်အားပေးစကဒီလိုအချိန်တွေလည်းရှိတတ်ပါတယ်ဒါပေမဲ့တခါလေးမှလေကိုကိုကိုစိတ်ထက်ကြနေပြီမျောလင်းချက်မဲ့တယ်လို့ထင်ရင်လေတခြားကိုလိုမျိုးစိတ်ထက်ကြနေသူအားပေးကြည့်ကြည့်အဲ့ဒီမှာဘယ်ကလာတဲ့ခေါ်အားတွေ
ဒီ 3 ခုနဲ့စာတန်ကကျွန်တော်တို့အမြင်တိုက်ခိုက်တယ်အဲ့ဒီအချိန်မှာညင်သက်ခြင်းပျောက်သွားတယ်ဒါပေမဲ့ကျမ်းစာလည်းကျွန်တော်တို့ကိုအတိအကျပြောထားတယ်ညင်သက်ခြင်းပျောက်သွားပြီဟေကိုကာယတတ်မှတ်ခြင်းနဲ့မျက်စိတတ်မှတ်ခြင်းနဲ့လောကီစီးစိမ်နဲ့ဝါကြွားခြင်းဒီလောကနဲ့ဆိုင်တဲ့အရာပေါ်မှာကျွန်တော်တို့အာယုံသွားထားလိုက်တဲ့အခါမှာညင်သက်ခြင်းပျောက်သွားပြီအဲ့ဒီအချိန်မှာဘုရားဘာလုပ်စေခြင်းလဲ
ဒီကြိမ်မှာကျွန်တော်ပြောချင်တယ်တင်ကိုလေတခင်ဖျားနိုင်အစင်မပြတ်ဝမ်းမြောက်ပါတဖန်ငါဆိုဒီကဝမ်းမြောက်ချာလို့ရှင်ပေါ်လူဒီယာရေးတဲ့ချိန်မှာထောင်ထဲကနေရေးတာဖြစ်တယ်နော်မိတ်ဆွေအားကျန်းစာအဲ့လိုပြောပြီးမဲ့ကျွန်တော်တော့ကျမတို့မလုံနိုင်ဘူးဆီယာမမတိတာမြန်မာနိုင်ငံရဲ့အခြေအနေဒီဘယ်လောက်ဆိုးနေလဲဒီမှာလာနေကြည့်ပါလားမိတ်ဆွေကျွန်တော်လဲခံစားကြည့်လို့ရပါတယ်ကျွန်တော်လ
ဒီနေ့ကျွန်တော်တို့ဘယ်အရာပေါ်မှာဝမ်းမြောက်မှုတွေရှိနေလဲအဲ့ဒီဝမ်းမြောက်မှုတွေကခဏပဲခံနိုင်မယ်စတော့ market မှာဝမ်းမြောက်ခြင်းရှိရင်ခဏပဲခံနိုင်မယ်သင်ရဲ့စီးပွားရေးလုပ်ငန်းမှာရှိရဲ့စီးပွားရေးပြည့်တဲ့ခါမှာအဲ့ဒီဝမ်းမြောက်ခြင်းကကုန်သွားလိမ့်မယ်ဒါမဲ့ထာဝရမနေ့ယနေ့နောက်ကာလမပြောင်းတဲ့သခင်ဖျားပေါ်မှာဝမ်းမြောက်ခြင်းမူတည်ကြည်လိုက်အဲ့ဒီမူတည်ခြင်းချက်ကလေးခိုင်မြဲတယ် Hallelujah. Rejoice in the Lord. Yet again, I said, rejoice in the Lord. Rejoice in the Lord. Pinion though the bog or tin shazi jalo. The care, payadi and nibana shire. Lushi, my genoa, pinion chin the bogu, piaba no, geno di chema say to those are trebido. Ah, twigia posi, my life sebum hobuno, yungi to miao qua pigene, di yawle three pigene, genoa, pinion chin the bogu. Not the cuckoo say to tongue and pituare chin shita bare, no, Murosan relay shirabe. Dame eri chema chachin don't be a messa, canala ne bima. ကျွန်တော်တို့ရေးတယ်ကျွန်တော်တို့ရှူရှိုက်ရတဲ့လေတွေအလကားရတယ်လို့ဖြစ်နေတဲ့အခါမှာဂျေဇုတင်ဖို့မေ့တတ်တယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့တစ်ခုလောက်စေချင်တယ်။သင်ဂျေဇုတင်ဖို့မေ့နေပြီ။ကျွန်တော်လည်းမေ့နေခဲ့တယ်။
ဒီနေ့ ဘာကြောင့်လဲ ဆိုတာ ထူပူပြီးတော့ စိုးရိမ်မှုတွေ လွှမ်းမိုးတဲ့ခါမှာ အဲ့ဒီ praise ဆိုတဲ့တကားကို စာတန်း ပိတ်ပလိုက်တာ စာတန်း အဲ့ဒီတကားကို ပိတ်လိုက်တဲ့ခါမှာ ကျွန်တော်တို့က ချီးမွမ်းခြင်းတကား ပြန်ဖွင့်ဖို့လိုတယ် အာမင် ချီးမွမ်းခြင်းနဲ့ပဲ ဖျားမျက်မှောက်တော်ဝင်တာ ဒါကြောင့်တရားခုမြောက်သော ဆံလံ ပိုက်ငယ်လေးမှာ နော် enter the gate with thanksgiving ဖျားရဲ့မျက်မှောက်တော်ဝင်တဲ့ခါမှာ thanksgiving ကျေးဇူးတော်ချီးမွမ်းခြင်းနဲ့ဝင်ရအောင် အဲ့တော့ဒီနေ့မှာ ကျွန်တော်လှုပ်စေခြင်းတယ်။သင်ဘာဂျေဇုတင်ဖို့မေ့သွားခဲ့တယ်လေ။အဲ့ဒီအရာကိုအခုချိန်ပေးမယ်။ဂျေဇုတင်ပါ။အာမင်။သင်ဘာအတွက်ဂျေဇုတင်ဖို့မေ့နေခဲ့လေ။သားသမီးအတွက်လား။မိဘအတွက်လား။ဒါမှမဟုတ်ရင်ကိုယ့်ရဲ့နော်အိမ်ထောင်ဖက်အတွက်လား။ကိုယ့်ရဲ့မောင်နှမတွေအတွက်လား။ဘာအတွက်သင်ဂျေဇုတင်ဖို့ဒီနေ့ဖျားပေါ်မှာဂျေဇုတင်သင့်တဲ့အတိုင်းမသင်မိတဲ့အချိန်တွေရှိနေလေ။
No, but when she ma, go she gama, Daria, she need a belly, Daria pinny rabelly, you sami tate. We take things for granted, Lucorino. So, ah, Daria, she never, Dabi me, the Kali Mali. Ka nare che Mali, ka ye, ka manajin, ka kong jingoli. A yame, Jesu demo mini tate no. Oh, my melitan o Landuania. I met then ka na puyan then dileme. Eri ka na jam, but lauti, do ka yon see the lay. I mentioned a rook good, dinema, go on, you know. Car counted to a cheese or chimo and medello, but he helped your meal. But your meal, mala, but only to know that poor man, Melly. Would you not than jars or the nagaulo? Nashilo. Any nashi, ya, nagaune, ya, to a piao cheese you didn't like Bangu. Then to not go me and twin yares, so that them my gown and yellow she low. I don't think to know twin yare. Cheese you didn't like Bang Piao. In to Rotari me, Dware Kamali. To Ro, ah, two poo, bido. Facebook dema, two poo la, bido. Pia ye gaum ye chin, po o Dware no. Amount to a po o Dware Kama, Pia gaum ye chinia, Mashira mo. Ga Dwara. Generally, focus the aloa kuna bure, dongu, sudden tide. Nilan donku, him a lanjon him a yaw Dware. Gugaya ye damachinit him a yaw Dware. Nom ye see ye damachinit a yaw Dware. Be eh? No, the pride of life, no, Juajin said it, my young daughter. And as when Chimwan no mamma, who the nature of your Chimwan's agent, amen, then Chimwanilla, then there might be drug or bachis who didn't chill a piao, piobao, there might be mano, niara de gaumare, no, general, mire, yeri da, detect gaumes, we blow gaumle, no, general, Nanganjama nireka, my ilagari, they say jibare, no yare when we yet. Kaujo, the worker, and yet a lagadre, don't about it. Any chima, ain't by ya by net, nina neturi, piao benaka jesu timbule. No, tine, you know, ain't nani are to aim machine I nedu, my shibare. Nine a machine I lule, save the machane, ain't nani nine, now so, ain't abu piapas and pitares will let a jesu timbube. Hallelujah. Nine now so pure me, de, no, tine, umyalu, mwes hana in a ma, no, kesam shibu, piaga babiole de la. General Kukana, no, dear witty, witty, by me a day, a thaka boobie of me a day, hallelujah. And I'm doing a chim one thin, a time a chim one, and alone that my merry. Then General Limiari Jare Malet, Yamnetia, Jesu Tiame Yari, G, no chim one gong yuame Yari, Mapioji, Mapilla, Tila, Sagamia Pupilla, complained a pupilla. The Kalija, not to chep you, Jumuria, a mea, I see a yaw, Jesum dimin, the column machete kama, ha blue pitale, as Tamini or machetau. No, Tamin chetare yet dying to a Jesu dinella. Piochen at Ave. Jesu din chins or a titili anisare. Rogawa, Nima, Ingwe, Nima, Lunga, Chiji, Almima, Piao, Jesu Rogon or Chimame, Mahobu, Manet Tara, name your lone pumizole, Jesu or Chimama. Ha papit, why am you, but now pa, why am you? Kareo Facebook depo mazizane. Face the book. Amen. Face this book first. No, you know, you might be to be dario kwan beachene. You know, Facebook ma book him. The book in face laya. Amen. Let's face this book. They yeji de hapjit. Eh. You know, no. The yariu pjajo kare. That's how you know. For atun tara, weji ma talaide. No more go be nama atun naji. The yinu and taji jene, hala, bari pini le ti jene, luam ain I know so ji jene. That's how ni de. Jesu or chimuans ya, ya, she de. No, ni ne, general, a teshin chin quintra, piao Jesu de ya.
ဒီကျွန်တော်လူချင်းတဲ့အရာတွေအများကြီးရှိကောင်းရှိပါလိမ့်မယ်ဒါပေမဲ့သင်ရဲ့စัจကြောရာတစ်ခုလုံးကိုအစိုးရရနေမှာသင်ရဲ့အသက်ဝိညာဉ်ဆုံးရင်တဲ့ဘယ်ကျေးဇူးရှိမလဲအဲ့ဒါကြောင့်ကျွန်တော်တို့ဒီစင်ချင်အောင်စင်ချင်အောင်အာမင် ဒီမဲ့ယုံကြည်သူများဆုတောင်းအောင်မယ်ဆုတောင်းတဲ့အခါမှာသင်တို့တောင်းပန်လို့တော့အရာများတွေကိုဖျားသခင်ကကြားရှောက်ပြောခြင်းနဲ့အကုန်ပြောလို့ရပါတယ်ဖျားကိုကျွန်တော်ယင်ဖွင့်လို့ရတယ်ဖျားကိုတင်ပြလို့ရတယ်အဲ့လိုလုပ်မယ်ဆိုရင်အဘယ်သူများကြံ၍မမိနိုင်တော့ဖျားသခင်ငြိမ်သက်ခြင်းဒီယေရှုခရစ်အဖင်သင်တို့ဤဘယ်ကိုရောက်မယ်လို့ပြောလဲစိတ်နှလုံးသိလားဒီစိတ်နှလုံးသိရေးကြည့်တာဒီစိတ်နှလုံးကျ
บ่จ้องแลดีเยสิ่งในลงแท้มายิงตัดชินสิบัวตะเยจีเด้แล้วจ้องพยาตีได้คํามาอเปตุญะจั่นให้มีไหนน่ะบตุมาบ่เป้ไหนเนี่ยพยายิงตัดชินเนี่ยฮาเลลูยาอะห่ามาสิ่มันเนี่ยยิงตัดชินဖြစ်တယ်ကျွန်တော်ယုံကြည်ပါတယ်ဒီနှုတ်ကပတ်တော်အဖြစ်သိရတတ်တာမှာစစ်မှန်တဲ့ယိင်တက်ချင်းဖျားပေးပါစေဟာလေလုယာစစ်မှန်တဲ့ယိင်တက်ချင်းဒီဖျားသခင်ထံမှသာယာဤလို့ဒီနေ့ဝင်ခံရအောင်စစ်မှန်သောယိင်တက်ချင်းဒီဖျ
attention ni ma pe nai ba hu a ri ngain tat chin ko tin ye no di ne maung no ma ri mi da su ri ka ma pe nai bu de ke pe nai ne ngain tat chin a phaya si ya ba shi de a chang be a ri ye a ya le ko lo chin ne so yin no peace formula sit man ne ngain tat chin ya me ni lan le ka ro lwe lwe le ba chano di chang ko ma cha khana pyo ba de praise jesus ro chi mwan chin ye prayer su taung chin ye paung lai ye ngain tat chin hallelujah praise plus prayer equal peace though din ni comment ye bao chi mwan chin apao su taung chin ni mya chin ngain tat chin phit twar de amen da chao chano ro tin me ni bi houd de ma la da le twi ro oh ma mi twar de ta kha sia pyo bu de that pyo me din ni phaya tin ko that pyo that cha si chin de that pyo bu lu ni de so raw din ni ma phaya no so de tin chi mwan chin ni pyao ni de tin su taung chin ni pyao ni de ai ni chi mwan chin ne su taung chin pyao ma ro Eddie, ya, naku, machine, no, ying that chin ha, piautuabi. Najang Piaga generugo, ying that chin, pigere, ying that chin, pigere, pepiautuara, ying that chin, pigere, so. Ying that chin ha, Piaga, yame, nila, le, formula, but carre, beat hare, Najang dine, general t-shirt toad hare, quite let out hare, but only manette, no, manette. Tea coffee tau dai ma raw ma jesus ro chi mwan bu ne su taung bu me ma so lo lo tha pi da phit de amen da phe me tat de lu wa no me tat de da cha mu lo chano ro ri pyan pyan mi ro tadi pi da phit de ta khaw law ni nok pat do pyan pyan phat pi ba yin a be a mu ko mya so yin chin mi shi be ya ya nai jesus ro ko chi mwan chin ne de kwa su taung patana pyu do a phin tin no taung ban lo do a ya mya ro ko phya thakin a cha shao cha lo tho tho pyu le a be tu mya chan ywe ma mi nai do phya thakin ngain tat chin di yesu christ a phin tin no i saing long lo ko saung ma lein mi hallelujah amen da chaung praise plus prayer equal peace chi mwan chin ye suit down chin ye ne twa de lu ha ngain tat chin ya me tin ma ngain naw bu tin sait ma ngain bu so yin tin ta khu khu lo ni bi ba lo le a ri chein ma ba ri chi mwa ya ma le phaya ye kaung myat chin tin sha phwin ni la na long da le ta chet khong lai tai jesus ro chi mwa lai paw ta chin ni so kae ja de ma hu la din ni na long da le ta chet khong lai tai chi mwa ya me so yin no na long da a tot khong ne no 10 minute ma 82 chein law khong ne no chit tu ne twe po khong twa de haw la And it's car dying mudang, she's a chimuama, so then the archimuama. I mean, hi chimuama. Thing the Nanchi and Muama, the neat and easel. Nadao, Dine, no Dine, Tenodi, Lee, Teno Shushaya, a lead to a Jesu dinner. Me that day. Was a Lee, I mean, she need all. Damimeno, Lee Gongong machine, I need Nangani, she day. To the Pinsway, Tionang and Beijing's way, Lee Gongong machine. Machine nine no balo lezo Australia gane. Now the Great Ocean no di Li Tane Hario, Li Tan Booz of you, and I'll tow dare. Now Li Tan Booz of you, the tow dare. So, eh, Li Tan Boo, Sura Usago, Nasanga dola ne weare. Lamia mang we not, Natang well of piare.
ไอ้เลดันบัวเนาะตัวก็กระโดดเลยป่าเลยตัวสွတ်ไล่ไปแล้วไอ้ห่าเลียวตัวคลุบเลยเนี่ยชูสนึ่งไล่ชูไล่เนาะไอ้หลุชูล่ะเนาะจะจําไม่คันอูเนาะไอ้หลุมิวชูอะไรตัวดิเวไปแล้วเลียวชูอ่ะแต่ชูสุดแล้วจ้วยย้ายบูหลุมิวเนี่ยมาเลียวบัวชูไปแล้วเลียวชูอ่ะเลดันแต่ไม่จนเราก้าวมันเลยย่าเราชีวิตมันจะได้ ถ้าเจ้าพี่อะก็จนเราชี้มวนจะติดติดเลยดิอาซาชี้มวนจีจีไล่มีด้าสุดว่าชี้มวนจีไล่เข็มบนเตยสนีเตยจนเราชี้มวนเสียชีละโกงโลกชี้มวนจีจีไล่พอตัวนายเจนเลยตัวนายเจนอาซาพระเจ้าจะจนเราเงินเงินเจนเดียวนะถูกเจ้าเดรคามาสีลันเจ้ามาเจ้าพี่เดรคามาฮ่าไอ้เรื่องเชิงมาดาสีตัวนายไม่สวยสีเดียบพี่สีเรียบเปี๊ยสุดเลยเปี๊ยจีเนี่ยพระเจ้าเลย ยังขันใจเลยน้องจะเจ้าจะรับผู้ป่วยตัวไหนเจ้าหรอจีสุรชิมาบุพเพเดอเอเมนนะเจ้าพี่อาก็จะรู้กูยิ่งแต่เชื่อฟอร์มูลาปีได้เลยแต่เนี่ยจะน้องก็ไม่นิลูกนะเจ้าที่นี่มาเป็นตรีปีชนเองนะเจ้าที่นกพัดลีพับบี้ส่งต่อไหมชิโยฮาโอราซาตัดยาสาวขันจีเจ้เนาะตีโยตงโยขันจีเจ็บใช่ไหมเนาะตัดยาสาวขันจีเจ้เงี้ยเนี่ยชิ้นชุดดูเต็งอีเส้นนั่งลงดี เยอะจีบ้าเส้นนั่งลงดีเส้นลงดีก้าวซาตะเกิดดูเต็นดีเอียยานายก้าวซาเช่นเนี้ยจำมาจนชิมิจ้าอาสุดดาวอีเนาะสรอเส้นนั่งลงก้าวซามาเอียยาก้าวซาเลยเจเนเอียรีบลาบาเวปีจงนิบาซีเส้นเป็นบ้านจีเต็นทันคงเนาะคลาวดีเนี่ยบลูเบชุยชุยมาทันเชียวอ่ะมองมาปีมวยยาอีก้าวเนี่ยยามาอีนายลูเลน เอโก้ยิ่งสิเลยนะแม่ที่เอ็ปูหลังเจยินเที่ยวปูหลังเจอมันยิ่งสิไหนไม่สวยเอลูจงลาเลยสวยดียิ่งตัดเชียร์แม่นิลันเลียวต้องจีบ้าพีซ formula เลย real peace formula เลยที่นี่ต้องจีบ้าชิมวันเจย์สุดดาวเจย์ด้วยไล่บีสวยเนาะยิ่งตัดเชียร์ฮะลูเรย์เจียนสิลูมันมีเลยพยายามที่จะทำยิ่งตัดเชียร์แต่ยังมาพิจารณาเอเมนจนเราสุดดาวไปเจอมาเลย แต่ฉันว่าพี่นามารอชิมวันเนี่ยดิญามาดิ่งแต่เชนเนี่ยพัฒน์ไปรอพี่เลยบีขวานไปขวัญยาลูกชีสุดเนี่ยฉันว่ารู้ไม่นี่แต่เด็กกูรอกูรอกูชิมวันเต็มดีได้ไม่ชิมวันเป็นเนี่ยฉันว่าเราหน้าไม่เมร์เอจริงจริงสิเก็บอะไรกูรอแต่เมื่อกูรอดิเนียมาพี่เลยบีรอกูรอกูชีสุดรอชิมวันจับอะไรกูรอเอ็กเอาเมียเชงกูพี่เลยบีรอยีจวบอะไรพะกูรอเต็กเอาเมียบอะไรฉันว่ารู้กูแต่เชงเจ้าคนเนี่ยดูอ่ะคุณลุงยู กูรู้กูตีกันยาร์เองพันสิ่งชินทาวรับยาวตีกันยาอย่างดามก้าทาวรับแต่ตัวจันนรุรีอามากันเชยยาลูจีสุดเนี่ยดียาด้วยกูรู้กูจีสุดเดมาร์เองแต่จริงเนี่ยมาเวกูรู้ลูกามันนี่เรื่องขามาเลยจอดีเชยนายที่แต่ชินเจนจะมาเชยปีทาลูจีสุดเนี่ยนกปัตโตน่าเสียอะไรกูไปลูจีสุดเนี่ยนกปัตโตอาเป็นอะไรกูรู้สังหารพี่ว่าเชยยิ่งแต่เชยเสมาโนยิ่งแต่เชยกูขันซาสิลูจีสุดเนี่ยนะเจ้าดีเชยมากูรู้มันยิ่งแต่นี่เรื่องดุมยาในลงดาร์เองมากูมีมาในงานเทม
ကိုယ်တော်ရဲ့ညီသက်ခြင်းဖီးရှလောမ်ရှလောမ်ညီသက်ခြင်းရှလောမ်ကိုယ်တော်ကိုယ်တိုင်တို့တီပေးပါကုချိန်မှာပဲလေနှလုံးသားအသီးတွေကိုယေရှုနာမ၌အိုးဂျေဟိုဝါရှလောမ်ညီသက်ခြင်းရှင်ကိုယ်တော်ကိုယ်တိုင်တို့တီပေးပါရှင်နေရာတိုင်းမှာကိုယ်တော်ရဲ့ညီသက်ခြင်းကိုခံစားစေပါ အလုံးရှိနေမှာကိုယ်ရဲ့နှလုံးသားပေါ်မှာလက်ရလက်ကိုတင်ထားရအောင်။တန်ရှင်းသောဝိညာဉ်တော်ဖျားကိုယ်ရဲ့တို့တီချင်းနဲ့ကိုယ်ရဲ့ကုသခြင်းကိုယခုချိန်မှာပင်လေနှလုံးသားတည်တည်မှာခံစားစေပါ။မိသားစုအစဉ်မပြေမှုကြောင့်စီးပွားရေးအစဉ်မပြေမှုကြောင့်မငြိမ်သက်နေတဲ့မိသားစုများပေါ်မှာငြိမ်သက်ခြင်းရှိစေပါ။ဒါသမီးမလိမ္မာတဲ့အတွက်ခရစ်တော်ကိုမသိသေးတဲ့အတွက်ဆိုးရိမ်နေတဲ့မိသားစုများအတွက်မိခင
ုံးသားများပေါ်မှာလည်းကိုရောရင်ငြိမ်သက်ခြင်းကိုယခုချိန်မှာရှိစေပါမြန်မာနိုင်ငံမှာကိုယ့်ရဲ့ဆွေမျိုးတွေထဲရတော့လာမိသားစုဝင်တွေအဖမ်းဆီးခံရတာဖြစ်ဒဏ်ရာရတာပဲဖြစ်ဖြစ်အကြောင်းမျိုးမျိုးတစ်ခုခုကြောင့်မငြိမ်သက်နိုင်တဲ့သူများပေါ်မှာကိုရောရင်ငြိမ်သက်ခြင်းကိုယခုချိန်မှာတိုးထိပ်ပေးပါကိုရောလင်မယားရဲ့အဆင်မပြေခြင်းကြောင့်
ကတောက်ကစားဖြစ်ခြင်းကြောင့်မွန်မာရီကစားကစားဖြစ်ခြင်းကြောင့်မငြိမ်သက်နေတဲ့နှလုံးသားတည်တည်ပုံပါလေဖခင်ကူတာခြင်းကိုခုချိန်မှာပြင်လင်ညီသက်ခြင်းရှင်ရဲ့လက်ထဲပဲအပ်ပါတယ်ဟောရောလက်ဝင်တဲ့အနန္တနဲ့ဟောဒီနေ့မှာကျွန်တော်တို့ဟောဒီရဲ့ကြည်ကွင်းနေတဲ့နှလုံးသားမြန်မာပြည်ကြီးအတွက်ခံစားရတဲ့အရာအားလုံးဒီနှလုံးသားအားလုံးကိုလည်းညီသက်ခြင်းရှင်ရဲ့လက်ထဲပဲအပ်ပါတယ်ကိုရ
င်းပန်လို့တော့အရာများတော့ကိုဘုရားသခင်အားကြားလျှောက်ကြနော်ထို့သူပြုလင်ဘယ်သူမျှကြံ့ရင်မမိနိုင်တော့ဘုရားသခင်ငြိမ်သက်ခြင်းဘုရားသခင်ငြိမ်သက်ခြင်းဘုရားသခင်ငြိမ်သက်ခြင်းသည်ယေရှုခရစ်အဖြစ်ဘသူအားဖြင့်လဲဆိုတော့ယေရှုခရစ်အားဖြင့်ကျွန်တော်ပုံမှာတယောက်စီမှာဖြစ်လို့ယေရှုတင်နေယေရှုခရစ်တော်ဖျားကိုရောကိုပဲဒီနေ့ညီသက်ချင်းရှင်လက်ဝင်နိုင်အသက်တာများအားလုံးကိုအနန္ကြပါ၏ဟာလေလုယာခုချိန်မှာပဲလေမိသားစုများပုံမှာအိမ်ထောင်အသီးသီးပုံမှာဘုရားရဲ့ညီသက်ချင်းတကူတယောက်စီပါပြန်လဲ၍အရေးကြီးတဲ့အရာကျွန်တော်တို့ focus လုပ်ရမယ့်အရာအာယုံထားရမယ့်အရာဒီလောကအရာမဟုတ်ဘဲနဲ့အထက်အရာဖြစ်ချောင်းပြန်လဲနားလဲစေပါလူတော်ဒီကောင်းကင်ဘုံမှာပြည်စုံခဲ့သူမိသားစုအသီးသီးနဲ့ MWTV ကိုအခုချီးရှုနေတဲ့သူအရောက်စီတိုင်းပေါ်မှာတည်ရောက်ပါစေ။တပါတိယသားတော်မြတ်ယေရှုနာမ၌ဆုတောင်းဆက်ကပ်ပါ၏။အာမင်။အာမင်။အာမင်။ကျွန်တော်တခြားတစ်ဖွဲ့ကိုလည်းဆုတောင်းပေးခြင်းနဲ့သင်ငြိမ်သက်ခြင်းအရှင်နဲ့မတွေ့သေးဘူးမသိသေးဘူးဆိုရင်ခွင့်ရင်ပေးခြင်းနဲ့အဲ့ဒီငြိမ်သက်ခြင်းအရှင်တခြားလူမဟုတ်ဘူးယေရှုခရစ်တော်ဘုရားဖြစ်တယ်။ယေရှုခရစ်တော်ဘုရားဟာမနေ့ယနေ့နောက်ကာလမပြောင်းလဲတဲ့ဘုရားဖြစ်တယ်။ဖန်ဆင်းရှင်ဘုရားဖြစ်တယ်။တင့်ကိုသိချစ်လွန်းလို့လူစားတီးခံပြီးတော့တင့်ရဲ့နေရာမှာတင့်ရဲ့အပြစ်ကြွေအားလုံးကိုစပ်ပီးခဲ့တော်သူဖြစ်တယ်။ဒီနေ့ညမှာတင့်နှလုံးသားကိုတကားခောက်နေတယ်။တင့်ဝင်ခွင့်ပေးမယ်ဆိုရင်သူဝင်ချင်တယ်။အကြောင်းကျွန်တော်နောက်ကနေအာယေရှုပြည့်ရဲ့လိုက်ဆိုပြီးပါတဲ့ယေရှုခရစ်တော်ကိုခဲနေပါရှင်တဲ့ရှင်သခင်ဖြစ်ယုံကြည်ခြင်းနဲ့လက်ခံခြင်းနဲ့အဲ့ဒီညီသက်ခြင်းလူတွေပြောပြောနေတဲ့ဖျားပေးတဲ့ညီသက်ခြင်းရခြင်းနဲ့ဆိုရင်ကျွန်တော်တိုင်ပေးတဲ့ဆုတောင်းချက်လေးကိုလိုက်ဆိုစေချင်ပါတယ်ယုံကြည်သူများလည်းအတူတကွဆုတောင်းပေးအောင်ကျွန်တော်နောက်လိုက်ဆိုပေးပါသခင်ယေရှုခရစ်တော်ဖျားညီသက်ခြင်းအရှင်ကိုဒီနေ့ညမှာဆုတောင်းပါတယ်ကျွန်ုပ်နှလုံးသားထဲမှာမညီသက်နိုင်ပါညီသက်ခြင်းကိုအထူးလိုအပ်ပါတယ်ကျွန်ုပ်ရဲ့အပြစ်ကြွေးအလုံးကိုလက်ဝါးကားတိုင်းပေါ်မှာကိုရောကိုတိုင်းဆက်ပေးခဲ့ကြအောင်တည်နာလဲပါပြီအပြစ်အလုံးအတွက်နောင်တရပါတယ်ဝင်ချတောင်းပန်ပါတယ်သခင်ယေရှုဖျားကျွန်ုပ်အပြစ်အလုံးတို့ခွင့်လွှတ်ပေးပါကိုရောကိုကျွန်ုပ်နှလုံးသားထဲမှာနေရာပေးပါတယ်ကျွန်ုပ်ဘဝတစ်ခုလုံးကိုကိုရောလက်နိုင်အနံပါရယ်သခင်ယေရှုနာမ၌ဆုတောင်းပါ၏အာမင်အာမင်သင်ဒီဆုတောင်းချက်ကိုဆုတောင်းရဆိုရင်သင်ဟာညီသက်ချင်းအရှင်ရဲ့လက်ထဲမှာရောက်သွားပြီသင်ရဲ့အသက်တာမှာညီသက်ချင်းတစ်ခါမှမကြုံဘူးတဲ့ဝမ်းမြောက်ခြင်းညီသက်ချင်းနေသင်ရဲ့နှလုံးသားထဲမှာခံစားရမယ်ဆိုတာကိုဒီနေ့ပြောချင်ပါတယ်အားကြောင့်မလို့ဒီညမှာမြန်မာပြည်ကြီးအတွက်လည်းကျွန်တော်ဆုတောင်းတော်မှာဖြစ်တယ်ဆက်လက်ပြီးတော့မြန်မာပြည်အတွက်ကျွန်တော်တို့ဆူတောင်းမယ့်အရာလေးတွေကိုကျွန်တော်ပြောသွားမယ်ပထမအဆုံးပါတောင်းအောင်လဲဆိုရင်တော့မြန်မာပြည်ကြီးပေါ်မှာညီသက်ချင်းရှင်အုပ်ဆိုးဖို့ဆူတောင်းရအောင်ညီသက်ချင်းရှင်ကိုမသိသေးတဲ့သူတန်းနဲ့ချီပြီးရှိသေးတယ်အဲကြောင့်လဲမညီသက်နိုင်တာဖြစ်တယ်အဲကြောင့်ညီသက်ချင်းရှင်ကိုတည်လာတော့နိုင်ငံဖြစ်ဖို့ရန်အတွက်ဒီနေ့ကျွန်တော်နဲ့ခဏလောက်ဆူတောင်းရအောင်သက်ရှင်တော်ဖျားနာမတော်ချီးမွမ်းပါတယ်မြန်မာပြည်မှာကိုရောအုပ်ဆိုးခြင်းခရစ်တော်ရဲ့အုပ်ဆိုးခြင်းကိုဝန်ခံပါတယ်။ယုံကြည်သူများကိုကိုရောဖျားရွေးကောက်ထားတာဒီကိုရောရဲ့အကြောင်းပြောဖို့နဲ့ကိုရောသက်သေဖြစ်ဖို့ကျွန်တော်တို့ကိုပို့ထားတာဖြစ်တယ်။အဲကြောင့်ကိုရောကိုယေရှုတင်ပါတယ်။မြန်မာပြည်သားတွေဖြစ်ခွင့်ရလို့ယေရှုတင်ပါတယ်။နိုင်ငံတကာမှာမျက်နှာငယ်တယ်လို့ဆိုပြီးတော့အရင်တုန်းကနားမလည်ခဲ့ပေမဲ့ကိုရောကျွန်တော်တို့ဒီမြန်မာပြည်သားဖြစ်ခွင့်ရလို့လည်းယေရှုတင်ပါတယ်။ဒါကြောင့်ကိုရောကျွန်တော်တို့ရဲ့အသက်တာတွေအားလုံးကိုကိုယ်တော်လက်ဝင်နိုင်ပဲပြန်လဲစက္ကန့်အနှံ့နဲ့မြန်မာပြည်ကြီးညီသက်ချင်းရှင်ကိုတိလာဖို့ရန်အတွက်ကိုရောကျွန်တော်တို့ကိုအသုံးပြုပါအရောက်ချင်းစီတိုင်းရဲ့အသက်တာကိုကိုရောပို့ဆောင်မစားပါကိုရောရဲ့ကယ်တင်ခြင်းသတင်းစကားကိုအိမ်နီးနားချင်းတွေကိုဝေမျှပြီးတော့ I will not ashamed I'm not ashamed of the gospel အဝင်ဂလိတရားကြောင့်ကျွန်တော်မရှက်ကြောက်ပါဆိုပြီးဝန်ခံရဲသောသားသမီးများဖြစ်လာစေပါ
ละเวนะอนันต์บาอีนะสุมิตาเยชูนามะ၌สุตองเสร็จกันပါတယ်အာမင်နောက်တစ်ချက်สุตองစီခြင်းနဲ့ရာကတော့မြန်မာပြည်ကနေအကောင်းဆုံးနိုင်ငံကြီးအဖြစ်ထွက်လာဖို့ဖြစ်တယ်ယူအန်ကနေအရေးယူမှုလှုပ်တော်မှာဖြစ်တယ်တပတ်နှစ်ပတ်အတွင်းမှာပိတ်ဆို့မှုတွေသူတို့အချက်လက်အသေးစိတ်ကိုပြောမယ်လို့သိရတယ်ကျွန်တော်စောင့်ကြည့်နေရမယ်အချိန်တည်းမှာပဲဒီတပတ်နှစ်ပတ်အတွင်းဟာမြန်မာနိုင်ငံအတွက်အကြီးမားဆုံး
Najamlo, Sanapiare to Ripoma, Piaquacin Shibone, Taita Yin Sai Muri, Alo Nenaimia, Machinaibo, General Sutamia. Tashinopia, Namara Wuchima Mare, Nima be to a two suit down Mare. Tashinopia, Goro, Generuri, Matanaima, General Tanaya, Goro, Goro Tama, suit down Jinga Luello, General Mashiba, Najamlo. Piace, Goro Lewen, I bet, General, Adata, Alago, Anna Mare, Mabima, Goro, Nanga ye a pea, a gauzon twala by me, Jow, Lewen a day, Goro, you and Annie, the Gula Tamagaya, some piacetti, Aya Aloha, Nanga ye, Gaunjo, Piputa, Pisiba, Dinema, Mimananga Boma, Dinimatia, O Choni de Yari, Goro, Dine, Drugo, Maquet, can't have any, Druhadru, Lena Ago Biro, and I ginned to Alo. Guru diye sadai apamba alungu guru ye deguru apye pe shapi ba yungji ba re guru diye chini chenaru mianjine chini chongjine ya mahope me diya apye guru bono namano te shame sura yungji re all things works together for my good katino ya tenyi tenyo te chenaru chogu piusu me sura yungji re di chini maro chenaru nam le ba namme guru te chini ma guru gu chimanzi achang pisi ba namaro chiman ba re နိုင်ငံရေးဖြစ်ထွက်ဖို့ရန်အတွက်ဒီနိုင်ငံရေးလှောက်ရှားမှုတွေမှာပါဝင်နေတဲ့သူများမှာစာရွေးကိုရောဆန္ဒဖော်ထုတ်နေကြတယ်ဝန်ထမ်းများသားသမီးများမှာစာရွေးကိုရောဒီနေ့ဖက်ဖက်ကနေအသက်အန္တရာယ်ရှိတဲ့သူပေါ့ဖျားရဲ့ကွယ်ကာခြင်းတကူတော်ကိုဆေလွတ်ပါတယ်ကောင်းကင်ဘုရားမြတ်သူတို့ကိုကွယ်ကာပေးပါလမ်းပြပေးပါကိုရောပြည်သူပြည်သားများရဲ့ကြည်ကွေးတဲ့အသံနှလုံးသားယူဖိတ်တဲ့အသံအားလုံးဒီ
shishu chua chengo, Myanmar nangan po ma lu a chang wen khan ja ba de. A jang ko ro nangan yi phi kaung song thwat phu di nampat di a phi ma thwat khin ka la ma phi nei chauk chen mu ri ne chan phet nei nei mu ri kaisa ri a lo thait dai twei me ya a lo ma lu a pe twei me ya a lo yesu na ma a phit da si de di a lo ma phit ba mi chang ngin chan chin a phit ngin tat chin shin ko dai niya yu ba mi chang jan ro su taung ba de. Lewen and Ananekama, the Badio Tarmia, the King Shunaman, I suit down Sekabai. Amen, Amen. Of each or now, the Gusu Tauya arm, a tenori, Jaro, Ninupo, no tenori, the case and a petabir of the Borakwebia Muri Shinide, Bontatim Pinine Yare Shide, now tenori to a canal of Sutauya arm, Teha teno pitano, teno lupurekama, Maro teno ho teno lenum to one, Teha teno pite, ten Ninupo lure. အကြောင်းတညီတညွတ်တဲ့ရှိရနေရာမှာမတ်တန်ရှင်းသောဝိညာဉ်တော်လုံလုံတဲ့အကြောင်းတန်ရှင်းသောဝိညာဉ်တော်ရဲ့ဥဆောင်ခြင်းနဲ့အသင်းတော်များစုစည်းစွာတွားနိုင်ဖို့ဘုရားကွယ်ကားခြင်းရှိဖို့ခဏလောက်စကန်နေရအောင်တသရှင်တော်ဖျားနာမတော်ကိုချီးမွမ်းပါရယ်ကိုရောနာမအားဖြင့်ကျွန်တော်လာပါရယ်အသင်းတော်ဆိုတာကျွန်တော်တို့ဖြစ်ပါရယ်အကြောင်းကိုရောမြန်မာပြည်မှာရှိတဲ့အသင်းတော်ခိုင်ကနာတည်တည်မှဆိုင်၍နေ
တညီတညွတ်ထင်းနဲ့ကိုရောကိုဆူတောင်းတဲ့အချိန်မှာကိုရောတန်ရှင်းသောဝိညာဉ်တော်အလုံးလုံးချင်းကိုမျက်ဝန်းထင်ထင်မြင်တွေ့တဲ့ကဲ့သို့မြန်မာပြည်ရဲ့အသင်းတော်များစီးလုံးစွာနဲ့ကိုရောထံကိုချင်းကပ်လာတဲ့အခါမှာကိုရောထံမှလာသောတန်ရှင်းသောဝိညာဉ်တော်ရဲ့တကူတော်အဖြစ်အရာရာကိုလောက်ကင်နိုင်ပါမိကြောင်းကိုရောမှာစားပါကိုယ်တော်ကျွန်တော်တို့ကိုအလင်းလင်းဖို့မြန်မာပြည်မှာထားတာဖြစ်တဲ့အတွက်အသင်းတော်များဒီချိန်မှာလင်းလင်းနိုင်ဖို့မာစားပါငါနဲ့မဆိုင်ဘူးငါနဲ့မပတ်သက်ဘူးဆိုတဲ့ခေါင်းဆောင်တွေမဟုတ်ပဲနဲ့တကယ်ကိုဒီနေ့ပြည်သူပြည်သားတွေနဲ့အတူသသားရဲရှိတဲ့ခေါင်းဆောင်များကိုရောပြင်ဆင်ပေးဖို့ရန်အတွက်ဆုတောင်းပါတယ်ယေရှုတင်နေပါသင်တော်တွေအားလုံးပါဒီနေ့လိုအပ်နေတဲ့နှုတ်ပတ်တရားတော်တွေလည်းကိုရောရဲ့တန်ရှင်သောဝိညာဉ်တော်ကဦးဆောင်ပြီးတော့ကျွန်တော်တို့ကိုဖွင့်ပြပေးပါလဝင်နာအနန္တခါမှာတပါးသောသားရမြေယေရှုနာမ၌စက္ကန့်နဲ့ဆုတောင်းပါ၏အာမင်အာမင်ဟုတ်ပြီဆိုတော့မနေ့ဖြစ်ဟာဒီနေ့ကနေ့နေ့ဖြစ်တယ်ဆိုတော့
အဲ့ကျွန်တော်ဘာဆက်ဖြစ်မလဲမသိဘူးအင်တာနက်ပိတ်မလားเนาะဘာဆက်ဖြစ်ကြမလဲဆိုတာမသိဘူးဒါကြောင့်မလို့ဒီနေ့ဖျားလက်ဝင်နိုင်ပဲအနိုင်ရအောင်အင်တာနက်လိုင်းနေအားလုံးဒီနေ့မလူအပ်တဲ့အရာတွေလုံးဝเนาะကျွန်တော်တို့ဒါစပီကလုပ်ရအောင်တားဆီးရအောင်เนาะဒီအရာတွေအားလုံးကျွန်တော်တို့နှုတ်ဆက်ရှာနေဝင်ခံရအောင်ဖျားရှင်ကနေအကောင်းဆုံးကျွန်တော်နှုတ်ပတ်တော်ဆက်လက်ကြားနိုင်ပူရန်အတွ
ဒီမှာနေကိုရောမနေ့ပြင်အားစပြီးအင်တာနက်လိုင်းမှာခက်ခဲမှုတွေရှိမယ်ဆိုတဲ့အရာတွေတည်နေထွက်နေပါတယ်ဒီရအားလုံးရဲ့အထက်မှာကိုရောရဲ့အုပ်ဆိုးခြင်းကိုကျင်ညာပါဤအင်တာနက်လိုင်းများပိတ်ချင်တဲ့အရာဒီနေ့ဆန္ဒပြမှုတွေကိုပြတ်နှက်မှာဆိုလို့ဒါစီချင်တဲ့အရာမှာဆိုင်ပြီးတို့ရဲ့မမှန်မကန်လောက်ချက်ဒီအားလုံးကိုပေါ်သွားမှာဆိုလို့အင်တာနက်အမှောင်ချခြင်းတဲ့အရာအားလုံးတည်မှောင်ချခြင်း
ကိုယ်တိုင်ဥဆောင်လေကောင်းကင်တော်မြတ်ကိုဆေးလွတ်ပါတယ်ထာဝရတိုင်များမှာဆိုင်အင်တာနက်ကမ္ပဏီများအင်းနဲ့လိုင်းများအလုံးကိုယေရှုနာမ၌ကောင်းကြီးပေးသလိုခရစ်တော်အသွေးတော်တကူအခြင်းညာပါ၏ကိုရောဒီရအဖြစ်ကိုရောကျွန်တော်တို့အသင်တော်ရင်းရဲ့အဆက်ပြတ်သွားဖို့ရန်အတွက်မဖြစ်ချင်ပါဒါကြောင့်ကိုရောလက်ဝယ်နိုင်အထူးအနန္တနဲ့ကိုရောကိုယ်တိုင် ဒီရရှေးရေကိုတော့လမ်းပြပေးပါကိုရောကျွန်တော်တို့ဘတ်တော်ရှားပါလာတဲ့အချိန်တွေရောက်လာပါပြီဒါကြောင့်ကိုရောနှုတ်ဘတ်တော်ကြားနိုင်တဲ့အခါမှာတွေ့နိုင်တဲ့ကာလမှာသာရဘုရားကိုရှာကြလောနှီးတော်မူတဲ့ကာလမှာဆုတောင်းကြလောဟာလေလုယာတွေ့နိုင်တဲ့ကာလမှာကျွန်တော်တို့ရှာဖို့ဖြစ်တယ်နှီးတော်မူတဲ့ကာလမှာဆုတောင်းခြင်းနဲ့သွားတော်သူများဖြစ်စေဖို့ရန်အတွက်မဆာပါဖေ့စ်ဘွတ်မှာတွေ့တဲ့အရာအပြင်စိတ
Amen, amen. Hobi, jenaru, ini panzi cungang tuarit turi sedang beliau. Amen. Lumiau labu dengan kauzang ni masai we dia ahalu ma piaya kue kajen sibu yang dua kenal laut ka piala we sudah yau yang jisen thailand ada kai thailand aku long thailand ada gumian thailand amen then ahbi de party hujan mahal ini di ni jenaru party dua pion ni ramah bau di ni jenaru nangian dua pion ni rapi de amen najam lu then ahbi de mabi de dah tiye pokui siapa de dah me jenaru nale pua ini melut dengan duri, melut biru, melut dengan duri melut tadi, dekapnya tu nak pilih. Jangan malu, ini dia alam poma piaya, alam piaya cincibu yang dua sudah beliau. Tapi cincin apa? Ini soya mene, no, si anak sini ni nolong dahu, piakai lupa yang dua, luka mudah tu tema, ini luka cincibu, kare sudah beliau. Amin. Tapi seno wujud piaya boleh guna cua sema, ini si anak sini ni, ini oh kajau, mian lai masai. Sehanasi mian nolong dah macam aje, time bego, yang we tangen tu cicim hobi ni anane, ini suaya je ni yari, bama dia nolong dah macam aje alu, kuro dia caw nolong dah, tan nolong dah ni kuro lepi ni ni sura mian lebar, yang cibar, yang kuro lukaba, tu ye poesi twin tema, lukaba iba, kuro korai dini ma, atema kuro korai. Semua kuro ye tawen pide tu, kuro dah kuro wenkan tara kuro piora pide, najam kuro kedirau jono swekai ne, semua kuro tawa pide, jono tawen ya su tawu ne, kuro po yongji po pide, najam yongji barai, yongji cem, tainu ati di gule kai miao taja barai, najam kuro kucing mah, dini si anasimya ye, nalauna ati di gule kuro piashin dini piangle siapa, kainlo siapa, dia apa dini kuro. Atuh be, jenaruh itu tama. Payah ye, low ye, pih jauh di sini. Luriye, jauza cina jauh terus nalung na piau na mau pene. Payah ye, di ne, doti cina. Payah ye, piu bian cina pih nalung na piau na pu yang terus down pi bahre. Hallelujah, tu ni juga panzi thare dunia. Di ne, tamarama saya, nengan orang time ni kan. Allo, di ne, jamah zuane pih le lu laba mi jauh down bahre. Di ne, matamare tu le lu pi le ya apa le, di ne, kuwa mudi. Yang ini sangat pemburi, takai muri masih bami jauh, ini sudah mari, ro, ini ada mah muri, jisoh lapu yang terkurang luar masih busra, yang cipari, nengenya mati ya ubi semua si lapami jauh, ro, soya mana yang nolong na adi diu, Yesus nama naik di niaga ni sudah bibare, ro, ro ko aku bare, ro pipi bare, ke Yesus yang itu nama naik sudah sakit bayi, amin, amin. Abi, jenaruh ini, no, ah, di ni maro, no, nyarai panzi, nih semu,
ဒီရှိနေတယ်เนาะညာတိုင်းဒီနေ့မှာညမှာလဲဆိုရင်မိမယ်ဒါပေမဲ့ဖျားကြီးခွေခါချင်းရှိဖို့ဒီရလေးကိုနောက်ဆုံးအနေနဲ့ကျွန်တော်ဆုတောင်းရအောင်เนาะဟုတ်ပြီကိုရောဒီနေ့ညတွေမှာလိုက်လိုက်ပြီးဖန်းစည်းနေတဲ့အရာတွေပုံမှာလဲရလဝင်တဲ့အတေကိုရောဒီရအားလုံးဒီနေ့မှာမတမာမှုလောက်ရဖြစ်တယ်အမှောင်ရိတ်ခိုပြီးလောက်တဲ့အရာအားလုံးဒီနေ့ညမှာမှလှုပ်ရှားတာအလင်းရဲ့သားသမီးမဟုတ်ဘူးကိ
ကျွန်တော်ရဲ့အလင်းအပြင်ဖြိုခွင်းဖြစ်တယ်အရာအားလုံးဒီနေ့မှာကိုရောရဲ့ကွယ်ကားခြင်းကိုတာသမီတွေပေါ်မှာကြီးညာပါ၏ကိုရောညာညာတွေမှာလိုက်ဖမ်းတဲ့အရာတွေခေါင်းဆောင်တွေမှာဆက်ယူသူတို့ပေါ်မှာလှောက်ရှားမှုတွေလှောက်ဆောင်နေတဲ့သူအားလုံးကိုဖမ်းကျင်တဲ့အရာတွေအားလုံးမှာဖခင်ရဲ့ကွယ်ကားခြင်းနဲ့မဆာခြင်းရှိဖို့ရန်အတွက်ကြီးညာပါ၏ရိုဘယ်လမ်းပြပေးပါကောင်းကင်ဘုရားမြတ်တတ
mazache, ngaku mazache jang potoya re tang yugu chibi me, keren, grow mazache jang, kongin name yiju panzinomudo, tara piata no mabe, ngaku mazache jang potoya re. Hallelujah, tajamlo, korek we got you chinya bari, lampia biba, posam biba, chimanchin computer, alo, the king issue abe biba, e, the body of tarmi issue namanai, sit down sekabari ba. Amen. ဟုတ်ပြီအကျွန်တော်တို့ဒီနေ့ညအစီအစဉ်ကိုတော့ကျွန်တော်တို့တိုက်ရိုက်ထုတ်လွှင့်ခြင်းကိုဒီမှာနားသွားရအောင်ကျွန်တော်တို့ကေဝေးစကားပြောခြင်းနဲ့ဆိုရင် ဒီနေ့တင်ပြသူပေါ်မှာတယောက်ပါစေလို့ဒီညကနေဆုတောင်းကောင်းကြည့်ပေးပါတယ်ဖျာရှင်ကောင်းကြည့်ပေးပါစေအခုကျွန်တော်ခဲနှုတ်ဘတ်တော်အဖြစ်ခွန်အားရရှိမယ်လို့ယုံကြည်မျှော်လင့်ပါတယ်ခွန်အားရတဲ့ဆိုလို့ရှင် like and share လို့ပေးဖို့ရန်အတွက်တောင်းဆိုလိုပါတယ်မြန်မာဝရရှိ Ministry ရဲ့လိုရှာမှုများကိုလေ့လာလိုရဆိုလို့ရှင်ရေမြန်မာဝရရှိ Facebook Page နဲ့ YouTube Channel များကိုလည်းဒါရောက်လေ့လာပြီးတော့မှခွန်အားယူ